啊，妹，明白你的真理吧？明白吧？那红色的来吧嘞，这妈咪是喵，这妈叉巴西，强大叉巴西，BND 的更新叉巴西，天没克隆那索巴西，拉没比威巴西，路内盘索塞万咖咪索当比巴嘞，看你阿达的咪喵啊，侬我索当比巴嘞，喏，好，今年呀，立马，အကျိုးရှိတဲ့အရာလေးဝင်များပေးခြင်းတာလေးရှိလို့လိုက်မော်တက်ခဲ့တာเนาะတကယ်ဆိုင်ဝမ်ကိုတိုင်းထိထိရောက်ရောက်လုပ်ကြည့်တယ်ဆိုင်ဝမ်ကိုတိုင်းထိထိရောက်ရောက်လုပ်ကြည့်ပြီးတော့မှဆိုင်ဝမ်ကိုတိုင်းတကယ်တိတ်ပံ့နေကြလက်တွေ့တကယ်ဖြစ်တဲ့အတွက်ကိုယ့်ရဲ့ချစ်ခင်လေးစားရတဲ့ဓမ္မမိတ်ဆွေတွေအတွေ့ကိုအခုလိုကာလမှာတကယ်လက်တွေ့ခံစားစံစားရစီဖို့ကိုပြန်လည်ဝင်များပေးခြင်းတဲ့အတွက်နိုင်လေးတက်လာတာပါအရင်ဆုံးလိုက်ရန် share လေးနဲ့ကုသိုလ်ယူလို့ရပါတယ်ဓမ္မမိတ်ဆွေတို့ရဲ့ share လေးတစ်ချက် like လေးတစ်ချက် share လေးတစ်ချက်ဟာနောက်ထပ်မြင်မဲ့မြင်မဲ့သူတွေအားလုံးအတွက်အကျိုးရှိစေမှာဖြစ်ပါတယ်ဒီ like ကငွေဝင်စေမဲ့နည်းလမ်းလေးတစ်ခုဖြစ်ပါတယ်ဆိုင်ဝမ်ကိုယ်တိုင်လည်းဒီနည်းလေးကိုလက်တွေ့ကြံ့ကြံ့အားထုတ်ပြီးတော့မှတကယ်လက်တွေ့ဖြစ်မြောက်ပြီကျေးဇူးပါဆုတောင်းမေတ္တာပို့သပေးကြတဲ့ခေါင်းကြီးသားသမီးများအားလုံးကျေးဇူးတင်ပါတယ်ဆိုင်ဝမ်ကိုယ်တိုင်လည်းတကယ်လက်တွေ့ဖြစ်မြောက်ပြီဆိုင်ဝမ်ကိုယ်တိုင်လည်းတကယ်လက်တွေ့ငွေဝင်ပြီတည်ကြပြီသိပ်ပံ့နေကြတည်ကြပြီဆိုတော့မှဆိုင်ဝမ်ကကိုယ့်ရဲ့ဓမ္မမိတ်ဆွေများကိုဝင်မြပေးတာဖြစ်ပါတယ်เนาะပြန်လဲဝင်မြပေးတာဖြစ်ပါတယ်ဒါကြောင့်မလို့ဒီနီးလန်းလေးကိုအသုံးပြုပြီးတော့မှခဏလေးနော်မထော်မနန်းမှန်နေဆိုရင်ပန်းမယ်နော်ပန်းထုံမယ်နော်ဂုံဒီရှိလူကြီးမင်းညီပညာတတ်အတိုင်းဝိုင်းညီတန်ခါတော်ညီစိတ်ဓာတ်အဆင့်တန်းမြင့်မားတဲ့သူညီစိတ်ဓာတ်ကောင်းမွန်တဲ့သူညီခொနည်းသားသမီးညီတနိုင်ငံလုံးတကယ်ပါလုံးဟာဗုဒ္ဓဘာသာညီကြည့်ရှုနေကြတာဖြစ်တဲ့အတွက်တန်မိုးမတူတဲ့သူတွေဝင်လာမယ်ဆိုရင်ဆရာဆိုင်ဝမ်းကနေဘန်းထုတ်ပြမှာဖြစ်ပါတယ်။အာကုတ္တသူများပေးတဲ့အာကုတ္တဆရာဆိုင်ဝမ်းမอยู่ပါဘူးเนาะအဲ့တော့အခုဝင်ရောက်ကြည့်ရှုနေတဲ့အထဲမှာလူကောင်းတွေအများကြီးပါတယ်။မြတ်စွာဘုရားဟောထားတဲ့အတိုင်းပဲကောင်းတဲ့သူဟာဘုရားရဲ့လက်သေးကုံပေါ်ကတဲပုံတမုံစာပဲရှိတယ်။ကောင်းတဲ့သူဟာမကောင်းတဲ့သူဟာပိုများတယ်เนาะအဲ့ကြောင့်မလို့အခုမင်္ဂလာကျက်တည်ရှိတဲ့စကားကိုပြောနေတဲ့အချိန်မှာတန်မိုးရှိရာတန်မိုးလာကြလိမ့်မယ်မင်္ဂလာကျက်တည်ရှိတဲ့စကားကိုပြောနေတဲ့အချိန်မှာမကြည့်ကျင်တဲ့သူတွေမမြင်ကျင်တဲ့သူတွေမနာလိုတဲ့သူတွေတိုက်ခိုက်ခြင်းတဲ့သူတွေ jealousy ဝင်တဲ့သူတွေအိတ်တာမစ်ဆရာစိတ်ဝင်တဲ့သူတွေဆရာဆိုင်ဝမ်းစီကိုဝင်လာပါလိမ့်မယ်ဒါကြောင့်မလို့အဲ့ဒီလူတွေကိုဆရာဆိုင်ဝမ်းကနေလုံးဝပြန်လဲတုံ့ပြန်မှာမဟုတ်ပါဘူးဘာလို့တော့ဆိုတော့ကျွန်တော်ကအခုကြည်နေတဲ့တန်ဖိုးရှိတဲ့သူတွေအတွက်ကျွန်တော်ရဲ့ဘဝကယက်တည်နေတာဖြစ်တဲ့အတွက်တန်ဖိုးမရှိတဲ့သူတွေအတွက်ကိုယ့်ဘဝကိုတန်ဖိုးမရှိတဲ့သူတွေအတွက်ကျွန်တော် view size ရလို့လားမလို့ဘူးလေဟုတ်တယ်နော်ကျွန်တော်ကိုအဆင့်တန်းရှိတဲ့သူတွေပညာတတ်အတိုင်းဝိုင်းနေအုံနောက်ရှိတဲ့သူတွေအသိပညာအတတ်ပညာရှိတဲ့သူတွေလူကြီးသူမတွေစိတ်ကအဆင့်တန်းမြင့်မားတဲ့သူတွေအကုန်လုံးကျွန်တော်ကိုအားပေးထောက်ခံဝန်းရံနေတာဖြစ်တဲ့အတွက်ကျွန်တော်ကတင်ချာကနန်းနဲ့တွက်ချက်မယ်ဆိုလို့ရှိရင်အကြောင်းမဲ့ကိုယ့်ကိုတိုက်ခိုက်လောင်ပြောင်တယောပုတ်ခတ်ဆဲဆူရိုင်းဆိုင်နေတဲ့သူတွေကိုကျွန်တော် grief size ဆာလို့တလားမလို့ဘူးလीဟုတ်တယ်နော်ကျွန်တော်မလို့ဘူးနော်အဲကြောင့်ကျွန်တော်ခုယက်တည်နေတာကျွန်တော်ခုဖြတ်သန်းနေတာမင်္ဂလာရှိတဲ့အလုပ်ကိုကျွန်တော်လုပ်နေတယ်ခုနှစ်ရက်သားသမီးတွေအတွက်အကျိုးပြုတဲ့အလုပ်ကိုကျွန်တော်လုပ်နေတယ်နိဗ္ဗာန်သောကျွန်တော်ဖရာတရားဒီတိုက်တွန်းနေတယ်ကျွန်တော်တိုက်တွန်းပေးလိုက်တဲ့စကားလေးဒီကျွန်တော်ဝင်မြပေးလိုက်တဲ့စကားလေးဒီကြောင့်မို့လို့ခொနည်းရဲ့သားသမီးတွေဖရာတရားလိုက်လို့ဖြစ်တဲ့သူတွေအများကြီးပဲခொနည်းရဲ့သားသမီးတွေအဓိဋ္ဌာန်လိုက်ဝင်ဖြစ်တဲ့သူတွေအများကြီးပဲအခုလဲဒီလိုက်ကတကယ်ကျွန်တော်ကိုယ်တိုင်ကြင့်ကြံအားထုတ်ပြီးတော့မှကျွန်တော်ကိုယ်တိုင်ပြုလုပ်ဆောင်ရွက်ကြည့်ပြီးတော့မှတကယ်အကျိုးရှိလို့ကျွန်တော်လိုင်းမော်တက်ပြီးတော့မှဝင်မြပေးတာပါနော်
မြင်တတ်ရင်စားရမယ်မမြင်တတ်ရင်ကြော်သွားရမယ်နော်အဲ့တော့တတိမမူကိုမမြင်တဲ့ဆရာတို့ကနော်တတိမမူလို့ရှိရင်ကိုကိုမမြင်ကိုကြီးကကိုရှိမှာဒါပေမဲ့ကိုကတတိမမူတဲ့အတွက်ကိုကိုမမြင်ရဘူးနော်အဲ့တော့လူဆိုတာတန်ဖိုးရှိတာတန်ဖိုးလာပါတယ်နော်အဲ့တော့အဲပုတ်ပွင့်လင်းလင်းပုတ်ပွင့်လင်းလင်းပဲဆရာပြောပြစီနော်အဲအစစ်အတန်းမရှိတဲ့သူတွေအောက်တန်းစားတွေဝင်လာမယ်ဆိုရင်ဆရာကအစစ်တန်းမရှိတဲ့သူတွေအောက်တန်းစားတွေဝင်လာမယ်ဆိုရင်ဆရာကဘန်းပါမယ်နော်ဘန်းထုတ်ပြပါမယ်ပြုံပြုံလေးနဲ့ဘန်းထုတ်ပြမယ်နော်ဘာလို့လဲဆိုတော့ဆရာကိုဝင်းရံနေတာကပညာတတ်အတိုင်းဝိုင်းနေအဓိကကတော့ဉာဏ်ပညာရှိတဲ့သူတွေနော်အုံနောက်ရှိတဲ့သူတွေဉာဏ်ပညာရှိတဲ့သူတွေပညာတတ်အတိုင်းဝိုင်းနေအဓိကကတော့အုံနောက်နဲ့စဉ်းစားတတ်တဲ့သူတွေအဓိကကျွန်တော်ဝင်းရံနေတယ်အားပေးနေတယ်နောက်တစ်ချက်ကမိကောင်းဖခင်သားသမီးတွေကျွန်တော်ဝင်းရံနေတယ်ပညာတတ်အလွာပညာတတ်အဆင့်အတန်းမိကောင်းဖခင်သားသမီးတွေဆရာဆိုင်ဝန်းကိုဝန်းရံနေတဲ့အတွက်တင်ချာဝေါ်ဟာရနဲ့ကြည့်မယ်ဆိုလို့ရှိရင်ကောင်းတဲ့ယာကင်တုံးကများနေတာဖြစ်တဲ့အတွက်မကောင်းတဲ့လူတစုကိုဆရာဆိုင်ဝန်းကူးဆိုင်မှာမဟုတ်ပါဘူးเนาะဒါပြောပြတာเนาะဟုတ်ပြီပါလေးကိုဒီနေ့ညဝင်းမြပေးခြင်းလဲဆိုတော့ရှေရှေဝေးဝေးခါတိုင်း live တွေလို့ဆရာကမပြောတော့ဘူးဆိုင်ဝန်းကမပြောတော့ဘူးဆိုင်ဝန်းရဲ့အလုပ်ကနိဗ္ဗာန်စွာဆိုင်ဝန်းဖြစ်တယ်ခုနှစ်ရက်သားသမီးငယ်လူတွေကိုဖရာတရားလှုပ်လာအောင်ဖရာတရားဟာဘလောက်ထိအင်မတန်အစွမ်းထက်တယ်ဖရာတရားဟာဘလောက်ထိတကိုးကြီးတယ်ဆိုတာကိုတကယ်လက်တွေ့ကြင့်ကြံအားထုတ်လို့ရှိရင်ဘလို့တွေထူးဆန်းအံ့ဩဖွယ်ရတယ်ကြုံတွေ့ရတယ်ဆိုတာကိုနိဗ္ဗာန်စွာဆိုင်ဝန်းကနေအမြဲအဆက်မပြတ်ဝင်မြပေးနေတာဖြစ်တယ်နော်ဒီနေ့ညကလေးမှာပြောမယ့်အကြောင်းအရာဟာလေကျွန်တော်ကိုယ်တိုင်ဆိုင်းဝမ်းကိုယ်တိုင်လနဲ့ချီပြီးတော့မှတကယ်လက်တွေ့ပြုလုပ်ထားတဲ့အရာကလေးကိုဆိုင်းဝမ်းကဝင်မြပြီးမှဖြစ်ပါတယ်ဆိုင်းဝမ်းကိုယ်တိုင်ပတ်စံနေတကယ်ဝင်တဲ့အတွက်ခုနှစ်ရက်သားသမီးကိုပြန်လဲဝင်မြပေးလိုက်တာပဲဖြစ်ပါတယ်ဒီပတ်စံဝင်လာတာဟာလေဖုံးတကူလူတယောက်ဖုံးတကူတက်လာတာဖြစ်ပါတယ်လူတယောက်ဖုံးတကူတက်လာလို့ရှိရင်ဘာဖြစ်လာလဲစီးပွားတက်လာတယ်လတ်လာပါတယ်ရွှင်လန်းလာတယ်ကံနေပွင့်လာတယ်စမ်းနေပွင့်လာတယ်အဲ့ဒါဘာဖြစ်လို့လဲနှက်ချစ်လို့ပါနှက်ချစ်တာကိုခံရလို့ပါနော်အဲ့ဒါနှက်ချစ်တာကိုခံရတဲ့အတွက်အဲ့ဒီလူမှာစမ်းနေပွင့်လာတယ်ကံနေပွင့်လာတယ်စီးပွားနေတက်လာတယ်ပတ်စံနေဝင်လာတယ်ကိုယ့်ရဲ့စိတ်မှာလည်းရှင်းနေအောင်ကိုနေတယ်ကိုယ့်ရဲ့စိတ်မှာလည်းစက်တည်ရှိအောင်နေတယ်မင်္ဂလာရှိအောင်နေတယ်เนาะအဲ့တော့ဝင်လာတဲ့ဓမ္မမိတ်ဆွေများကလည်းနိဗ္ဗာန်စွာဆိုင်ဝန်းကို share လေးတစ်ချက်နဲ့ကုသိုလ်လေးလုပ်ပေးပါเนาะနောက်လူတွေနောက်လူတွေတွေ့လို့ရှိရင်လည်းဒီအခုဝင်မြပေးမဲ့နီလန်ကလေးကိုနောက်တွေ့မဲ့လူတွေအတွက်လည်းအကျိုးရှိသွားအောင်လို့ဆိုင်ဝန်းကဝင်မြခိုင်းတာပါအကျိုးရှိတဲ့အရာလေးဖြစ်တဲ့အတွက်ပါနော်အခုမြန်မြန်လေးပြောပြမယ်နော် live ကခဏလေးပဲတက်လာတာအကျိုးရှိမဲ့အရာကလေးကိုပြောပေးမှဖြစ်တဲ့အတွက်ခဏလောက်တက်လာတာเนาะဘာပြောလဲမသိဘူးတိတ်ပြီးတော့အာယူနီကုတ်နဲ့ရေးထားတဲ့စာတွေမဟုတ်ဘူးဆိုလို့ရှိရင်ဇော်ဂျီဖောက်နဲ့ရေးထားတဲ့စာတွေဆိုလို့ရှိရင်ဆိုင်ဝမ်းဖတ်လို့မရဘူးเนาะဇော်ဂျီဖောက်နဲ့ရေးထားတဲ့ကြီးညာပါတယ်ဇော်ဂျီဖောက်နဲ့ရေးထားတဲ့စာတွေကျွန်တော်ဖတ်လို့မရပါဘူးမမြင်ရပါဘူးเนาะယူနီကုတ်နဲ့ရေးထားတဲ့စာမှသာကျွန်တော်မြင်ရပါတယ်เนาะဟုတ်ပြီအဲ့တော့ကျွန်တော်အခုဝင်မြပေးမယ့်ဟာကအရင်ဦးဆုံးဓမ္မမိတ်ဆွေများကငွေရေးကြေးရေးတွေအစဉ်ပြေခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်တို့ငွေဝင်ပတိကိုအရင်စိတ်ပေးရမယ်နော်ဆိုင်ဝမ်းတို့ဓမ္မမိတ်ဆွေများငွေဝင်ပတိကိုအရင်စိတ်ပေးရမယ်အိမ်မှာရှိတဲ့ပတိနဲ့စိတ်လဲရတယ်နော်အိမ်မှာရှိတဲ့ပတိနဲ့စိတ်လဲရတယ်အဲဆိုင်ဝမ်းစီကနေဝယ်ခြင်းနဲ့ဆိုလဲဝယ်လို့ရတယ်နော်ဒါကကိုယ့်ရဲ့စိတ်ကြိုက်ရွေးချယ်မှုနော်ဆိုင်ဝမ်းပတိရတော့ကမာပလဲပတိဖြစ်တယ်တိတ်တိတင်ထားပြီးပြီးသားအိမ်မှာသာသနာပွဲပေးပြီးတော့မှတကယ်ရွတ်ဖတ်တည်းဆယ်ပြီးတော့မှအန္တရာယ်ကင်းစေဖို့ငွေဝင်စေဖို့တိတ်တိတင်ထားပြီးပြီးသားเนาะဆိုင်ဝမ်းရဲ့ပတိလေးရတော့เนาะမှာယူခြင်းနဲ့ဆိုရင် Messenger မှာလာရောက်မှာယူလို့ရတယ်เนาะအဲ့လိုမှမဟုတ်ဘူးကျမကတော့မဝယ်နိုင်မှုဆရာကြီးကျွန်တော်ကတော့မဝယ်နိုင်မှုဆရာကြီးအိမ်မှာရှိတဲ့ပတိလေးနဲ့ရလာရတာပေါ့ရတာပေါ့နော်အဓိကကဆရာတို့ကအဋိဌံဝင်ဖို့ရအဓိကအတွက်သွားကြမယ်နော်အဋိဌံဝင်ပြအောင်ဝင်ပါအရင်ဆုံးကြိုပြောမယ်ဒီအဋိဌံဒီဝင်ဝင်အဋိဌံဒီမိမိမွေးနေ့ကနေစပြီးဝင်ပေးပါကိုယ့်ရဲ့မွေးနေ့ကနေစပြီးတော့ဝင်ပေးပါတခြားကိုယ့်ရဲ့တငယ်ချင်းတွေမိသားစုတွေမြင်သွားအောင်လည်း
ဒီ like ကလေးကိုကုသိုလ် share တစ်ချက်နဲ့ကုသိုလ်လုပ်နော်ဒါမှမိသားစုတွေလည်းမြင်မယ်တခြားသူတွေလည်းကုသိုလ်ရမယ်နော်ကိုလည်းကုသိုလ်ရမယ်နော်ပတ်စံနေအဆင်ပြေမယ်နော်အဲ့တော့တကယ်လို့ကို့အိမ်မှာကိုကပတိကိုမဝယ်နိုင်ဘူးပတ်စံအဆင်မပြေတဲ့ကြက်တဲတဲ့ဓမ္မမိတ်ဆွေတွေကများနေတယ်ဆိုလို့ရှိရင်ဆရာတို့ကကို့အိမ်မှာရှိတဲ့ပတိလေးနဲ့လည်းအထိတ်ထန်ဝင်ရောက်လို့ရပါတယ်နော်မိမိမွေးနေ့ရနေစမယ်နော်ကို့မွေးနေ့ရနေစမယ်ဗုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိတိုင်ကံတရဏံကိစ္ဆာမိသုံးကုန်နေပဲတရဏဂုံ3ပါးဆိုင်ဝန်တို့တရဏဂုံ3ပါးပဲเนาะဗုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိတန်ခံတရဏံကိစ္ဆာမိပတိတလုံးချမယ်ဗုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိတန်ခံတရဏံကိစ္ဆာမိပတိတလုံးချမယ်အဲ့ဒါတပတ်ပြည့်အောင်စိတ်မယ်ဗုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိတန်ခံတရဏံကိစ္ဆာမိပတိတလုံးချဗုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိတန်ခံတရဏံကိစ္ဆာမိပတိတလုံးချเนาะဗုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိတန်ခံတရဏံကိစ္ဆာမိပတိတလုံးချအဲ့ဒါတပတ်ပြည့်အောင်စိတ်မယ်ဆိုင်ဝန်တို့တပတ်ပြည့်အောင်စိတ်မယ်အဲ့ဒါကတနင်္လာအင်္ဂါဗုဒ္ဓဟူဇာတာပတိတောက်ကြရာဟုဒီသားသမီးတွေကနှစ်ပတ်စိတ်မယ်เนาะနှစ်ပတ်စိတ်မယ်เนาะရိုးရိုးလေးပဲเนาะဓမ္မမိတ်ဆွေများလုံးကြည့်เนาะတကယ်လက်တွေ့ထူးခြားတာเนาะပြည်လည်စီခြင်းတာကိုယ့်ရဲ့ခုနှစ်ရက်သားသမီးကိုစိုင်းဝမ်းကလက်တွေ့เนาะလက်တွေ့လောက်တာเนาะလက်တွေ့ဝင်ဝင်လို့เนาะလက်တွေ့ဝင်ဝင်လို့ကိုယ့်ရဲ့ဓမ္မမိတ်ဆွေတွေကိုအခုလိုမျိုးကြက်တဲနေတဲ့ကာလမှာဖျားတရားကိုအားကိုးပြီးတော့မှလောကီနဲ့လောကုတ္တရာကိုပြည်လည်စီခြင်းတာဩပတ်စံကကျမကတော့ပတ်စံချမ်းသာပြီးသားကျွန်တော်ကတော့ပတ်စံချမ်းသာပြီးသားကျမကတော့ပတ်စံချမ်းသာကျမအတွက်ရွှေမလို့ငွေမလို့ကျမရမ်းချမ်းသာတယ်ဆိုတော့ဓမ္မမိတ်ဆွေတွေလူတန်းစားတွေအတွက်ကတော့တရားရပါတယ်ကုသိုလ်ရပါတယ်နော်ကျမကတော့ရမ်းချမ်းသာတယ်ရှိလူတန်းစားဆရာရဲ့ like ဒီမှာလူတန်းစားအလွာ၃မျိုးရှိတယ်ဟိုးတနေ့လုံးမှတနေ့စားရတဲ့ထရန်စုံနဲ့နေတဲ့လူတန်းစားရှိတယ်ဆရာရဲ့ like မှာကြည့်ရှုနေတဲ့လူတန်းစားအလွာက၃လွာရှိတယ်ထယံဆုံးနဲ့နေရတဲ့အလွာရှိတယ်နော်အိမ်ငါးဘဝနဲ့ထယံဆုံးနဲ့နေရတဲ့အလွာရှိတယ်အလေလက်တန်းစားစားနိုင်တောက်နိုင်ဝတ်နိုင်နေအလေလက်တန်းစားနော်အလေလက်တန်းစားအလွာရှိတယ်ဟိုးအပါကလပ်အရန်ချမ်းသာတယ်ခရိုနီအစ်စ်နော်ပတ်စံကိုငွေလိုရေလိုသုံးနိုင်တဲ့ခရိုနီအစ်စ်နော်ကြီးကြီးတက်ကြောက်ခမန်းလေးတွေချမ်းသာတဲ့အလွာသုံးလွာရှိတယ်နိဗ္ဗာန်စောဆိုင်ဝမ်းကိုအပင်းနေတဲ့ဓမ္မမိတ်ဆွေအတိုင်းဝိုင်းကအလွာ၃လွာရှိတယ်လူတန်းစား၃လွာရှိတယ်အဲ့ဒီ၃လွာအကုန်လုံးအတွက်ကို2လွာအတွက်ကိုအဓိကထားပြီးပြောပြီးမယ်တလွာကကြတော့ကျမကတော့တချို့ဆရာကြုံရတဲ့ဟာလေးပေါ့နော်ကျမကတော့ကျမအတွက်ကျမဘဝမှာငွေမလို့ကျမအရန်ချမ်းသာတယ်အဲ့လိုလူတွေဆရာတွေ့ရပါတယ်ကြုံရပါတယ်နော်ဆရာစီကိုဆရာရဲ့နိဗ္ဗာန်ကုန်ပစ္စည်းတွေကိုမှားတဲ့တချို့ဓမ္မမိတ်ဆွေတွေကအရန်ချမ်းသာတယ်နော်ဆရာရဲ့နိဗ္ဗာန်ကုန်ပစ္စည်းတွေနိဗ္ဗာန်ကုန်ပစ္စည်းတွေရောင်းချတဲ့အားပေးတဲ့တချို့တချို့သောဓမ္မမိတ်ဆွေတွေကအယံချမ်းသာတယ်။ကျမတို့အတွက်ငွေမလိုဘူး။ကျမတို့အတွက်ရွှေမလိုဘူး။ကျမပတ်စံတတ်နိုင်တယ်။ကျမလိုချင်တာတရား။အဲ့ဒါမျိုးပရိသတ်တွေဓမ္မမိတ်ဆွေပရိသတ်တွေဆရာမအများကြီးရှိတယ်။ဆရာကြီးကျမငွေမလိုဘူး။ကျမချမ်းသာတယ်။ဆရာကြီးကျွန်တော်ငွေမလိုဘူး။ကျွန်တော်ငွေချမ်းသာတယ်။ပတ်စံချမ်းသာတယ်။ကျွန်တော်ပတ်စံတတ်နိုင်တယ်။နော်ပစံတက်နိုင်တယ်အဲ့လိုပရိသတ်တွေလည်းရှိတယ်အဲ့လိုလူတွေကကျတော့ဘာတောင်းဆိုလဲဆိုတော့တရားကိုတောင်းဆိုတယ်ဆိုင်းဝမ်းကိုတရားကိုတောင်းဆိုတယ်တရားတောင်းဆိုတယ်တရားပဲရခြင်းနေတယ်ကျွန်တော်တို့ကျမတို့အတွက်အဲ့ဒါအပါကလတ်တွေပေါ့အထက်တန်းလွာတွေအပါကလတ်တွေအရန်ချမ်းသာတဲ့နော်တိမ့်တောင်းချီနဲ့အိမ်ကြီးနဲ့နေတဲ့အထက်တန်းလွာတွေကကျတော့ကျမတို့အတွက်ကျွန်တော်တို့အတွက်ငွေမလိုဘူးတဲ့ကျမတို့ကျွန်တော်တို့ကတရားပဲရခြင်းတာတဲ့အဲ့လိုပရိသတ်တွေဓမ္မမိတ်ဆွေပရိသတ်တွေအတွက်ကျတော့ကုသိုလ်ကိုဆရာကညွှန်ပေးရတယ်ကုသိုလ်နဲ့เนาะတရားနဲ့ကုသိုလ်ကိုဆရာကဆွေးနွေးပေးရတယ်ညွှန်ပေးရတယ်သူတို့ဒီလူတန်းစားအလွာတွေအတွက်ကြတော့ဆရာကเนาะအဲ့တော့အလေလက်တန်းစားနဲ့ဟိုးအခြေခံလူတန်းစားအတွက်ကြတော့ဆရာကငွေရေးကြေးရေးနဲ့ဖျားတရားကိုကတ်ပြီးတော့မှဆွဲခေါ်ပေးရတာဆရာကဥမတော့မှတီလာဆောက်လို့ရမှာလीဆရာတို့တွေကငတ်ပြတ်နေလို့ရှိရင်တရားအထုတ်လို့ရမှာငါပြတ်နေတယ်ထမင်းလည်းမစားနိုင်ဘူးဟင်းလည်းမစားနိုင်ဘူးအကျွေးတွေကပင်လေဝေးလို့ကို့မှာဟာလားအကျွေးရှင်ကလာတော့မယ်ခဏနေအကျွေးရှင်ကလာတော့မယ်တောင်းတော့မယ်ခဏနေအကျွေးတွေကပင်လေကိုပြီလို့ဝေးလို့ဟောအကျွေးလက်လွန်ထားတဲ့ဟိုငွေရှင်တွေကလည်းကိုချီးပေးလိုက်တဲ့ပတ်စံမရလို့ပူလို့ပတ်စံပြန်မရလို့အဲ့လိုမျိုးเนาะဒုက္ခတွေနှစ်မျိုးရှိတယ်ငွေနဲ့ပတ်သက်တဲ့ဒုက္ခတွေကအကျွေးကိုကချီးပြီးတော့ပြန်မဆက်နိုင်တဲ့အကျွေးဘူးတွေရေကိုကချီးပေးလိုက်လို့အကျွေးရှင်ကပြန်မလာတော့တဲ့အ
အပူတည်းရဲ့နှစ်ခုရှိရဲ့ငွေမှာဒုက္ခတည်းမှာเนาะအဲ့ဒီအတွက်ကိုဆိုင်ဝမ်ကကူညီပေးมาဖြစ်ပါတယ်เนาะစေတနာเนาะဘာအခချင်းဝင်มาမอยู่ဘူးဘာရရချင်းมาမอยู่ဘူးเนาะစေတနာเนี่ยဝင်မြပေးတာကိုယ့်ရဲ့တရားတရားပါကိုယ့်ရဲ့စေတနာတရားပါခொနည်းကအခုကြည်နေတဲ့လူတန်းစားတွေထဲမှာခொနည်းကသာသမီတွေအတွက်ကိုဆိုင်ဝမ်ကစေတနာထားတာစေတနာမှန်ရင်အကျိုးပေးတယ်เนาะစေတနာမှန်လို့အကျိုးပေးလို့ကျွန်တော်ထိုင်းရနေပြီးတော့တသိန်းလူလိုက်3000လူလိုက်2000လူလိုက်5000လူလိုက်အဲ့ဒါဘာလို့လဲစေတနာအကျိုးပေးတာလीဟုတ်လားเนาะနိဗ္ဗာန်ဆိုဆိုင်ဝမ်ကိုစေတနာအကျိုးပေးနေတာဟုတ်လားအဲ့တော့ကျွန်တော်ဆဲနေရဲ့လီးဆီယာလားလီးဆီယာလားလို့ဆဲနေတဲ့သူတွေအဲ့လိုရဘူးလားဟမ်အဲ့လိုတိုက်ခိုက်နေတဲ့ဆဲဆိုနေတဲ့သူတွေအဲ့လိုမျိုးဟိုလူကျင်လို့ပါဆိုတာကိုဘဝမှာအလူခံရဘူးလားလူတာရဘူးလားကျွန်တော်တိုက်ခိုက်နေတဲ့ဆဲနေတဲ့လူတန်းစားတည့်ရက်ပညာရဖို့ပြောတာနော်အတုခိုးဖို့ပြောတာနော်လူဆိုတာတန်မိုးရှိအောင်နေရင်တန်မိုးတက်တယ်သိလားကိုကိုကိုဆုံးမပါသူများကိုမနေရလိုက်မှလည်းကျွန်တော်ဆုံးမပြီးပြီကိုကိုကိုကြည်ပါကိုကိုကိုမြင်အောင်ကြည်ပါသူများကိုမကြည်ပါနဲ့ကိုကိုကိုမြင်အောင်ကြည်ပါဆရာတို့ကကိုကိုကိုမြင်နိုင်အောင်ကြည်ပါသူများကိုမကြည်ပါနဲ့ကိုဘယ်ကိုရောက်နေပြီလဲကိုဘလောက်ထိအောင်မြင်နေပြီလဲကိုဘသူတွေကိုကူညီနိုင်ပြီလေဘသူကိုအလူဒါနတွေပြုတ်နိုင်ပြီလေကိုမိသားစုကိုထမင်းလောက်ငါအောင်ထောက်ပံ့နိုင်ပြီလားကိုမိသားစုကိုထမင်းလောက်အောင်ကျွေးနိုင်ပြီလားပြန်တွေးတော့သူများကိုအောက်လုံးနေနဲ့ဆဲနေတာတွေကဘဝမဟုတ်ဘူးကိုမဲ့နေပြီးတော့မှသူများအောင်မြင်နေတာအောက်လုံးစကားတွေနဲ့လိုက်တိုက်ခိုက်နေတာအဲ့ဒါဘဝမဟုတ်ဘူးဆုံးမတယ်နော်lifetime မှာအမြဲတမ်းဆုံးမတယ်နော်အဲ့ဆုံးမစကားတွေကိုတန်ဖိုးရှိအောင်ရအောင်ယူပါအထူးသဖြင့်လူငယ်တွေနော်ရအောင်ယူပါလာပြီနောက်တစ်ယောက်ဆဲနေပြီတလို့ပြီနော်ဟုတ်ပြီအဲ့တော့ကိုကိုကိုဆုံးမပါနော်ဒါကလာမှပဲလာမှပဲဒါ public area ဖြစ်တဲ့အတွက်လာမှပဲဒါလက်ခံတဲ့သူရှိတယ်လက်မခံတဲ့သူရှိတယ်နော်အေးစေပဲဘာမှမဖြစ်ဘူးသူများပေးတဲ့အဖို့ကိုမယူဘူးအကုသို့မယူဘူးလာမှာပဲ public ဖြစ်တဲ့အတွက်လာမှာပဲတောင်းမြင်ကတ်တဲ့လူရှိမယ်ချစ်တဲ့လူရှိမယ်ယူတည်တဲ့သူရှိမယ်လေးစားတဲ့သူရှိမယ်ခဲနဲ့ပေါက်ပလိုက်ခြင်းတဲ့သူရှိမယ်မတူဘူးလေတယောက်နဲ့တယောက်ဟုတ်တယ်မလားနော်အဲ့တော့ဆရာတို့ကကဲလူရင်းကိုပြန်ပြောမယ်နော်ဗုဒ္ဓံတရဏံကိစ္ဆာမိတမန်တရဏံကိစ္ဆာမိတိုင်ငံတရဏငွေဝင်ပတိတော့ရအောင်စိတ်နော်အိမ်မှာရှိတဲ့ပတိနဲ့လည်းရပါတယ်အဋိဌံဝင်မှာတကယ်စွမ်းနေနော်တကယ်စွမ်းလို့ဝင်မြပေးတာပါတကယ်စွမ်းပါလေပတ်စံတကယ်ဝင်နေနော်ဒါပေမဲ့တခုတော့ဆရာကမှာကျင်နေကိုယ်နှလုံးသားတွေကကိုယ့်ရဲ့နှလုံးသားတွေရဲ့ energy တော့လိုတယ်စိတ်ပါဝါတော့လိုတယ်ကိုယ့်ရဲ့နှလုံးသားတွေရဲ့စိတ်ပါဝါတော့လိုတယ်ကိုယ့်ရဲ့နှလုံးသားတွေရဲ့စွမ်းအားတော့လိုတယ်စိတ်မှာစွမ်းအားရှိတယ်လို့ဆရာအမြဲတမ်းပြောဦးတယ်နော်စိတ်မှာစွမ်းအားရှိတယ်လို့ဆရာအမြဲတမ်းပြောဘူးတယ်စိတ်ပါဝါတော့လူတယ်ငါငွေကိုချစ်တယ်ငွေဒီငါရဲ့သခင်ဖြစ်တယ်ငွေဒီငါဘဝအတွက်မရှိမဖြစ်ဖြစ်တယ်ငွေကိုငါလိုအပ်တယ်ငွေကိုငါအရန်ချစ်တယ်ပြီးတော့နောက်တစ်ခုဆရာမှာမယ်ပတ်စံကိုလုံးဝတောက်နဲ့မနိုင်ပါနဲ့နော်ကရော့ကရော့နော်ကရော့ကရော့ပါငါကတော့စောက်ဆံမရှိဘူးကွာလုံးဝမပြောမိစေနဲ့နော်စီးတယ်နော်ပတ်စံကနတ်ကြီးတယ်နော်သမားမိတ်ဆွေများဆရာမှပါဗျဆရာထူးမှကြပါလေတူတူပြက်ပြက်ပဲပြောမယ်ဒီနေ့ညเนาะစောက်ဆန်စောက်ဆန်စောက်ဆန်ကရော့ကရော့เนาะကရော့ကရော့ပါเนาะစောက်ဆန်စောက်ဆန်နဲ့တော့မပြောနဲ့เนาะပတ်ဆန်ကိုကိုယ့်ရဲ့ရည်စားလို့ချစ်တူလို့မျိုးချစ်เนาะပတ်ဆန်ကိုချစ်မှာပတ်ဆန်ကိုချစ်မှာဟုတ်လားငွေကိုချစ်မှာငွေရကိုချစ်မှာဒီချိန်မှာပတ်စံကိုသွားပြီးတော့မှစပ်စံကိုမရှိဘူးစပ်စံကိုမရှိဘူးစောင့်နဲ့သွားနိုင်လိုက်လို့ရှင်သွားပြီအဲ့ဒီလူကသွားပြီဘဝပြတ်ပြီဆရာတို့သွားပြီသွားပြီပြန်တောင်းမှန်မှာပတ်စံကိုစောင့်နဲ့နိုင်ဖို့ရင်ပြန်တောင်းမှန်လိုက်ပါပတ်စံကိုချစ်လိုက်ပါပြန်တောင်းမှန်လိုက်ပါဆရာတို့ဘယ်တော့အခါမှပတ်စံကိုစပ်စံဆိုပြီးသွားမပြောမိပါစေနဲ့ပတ်စံဒီနတ်ကြီးတယ်နော်အဆောင်ရှောက်ကြီးတယ်နတ်ကြီးတယ်နော်ငွေဟာငွေဟာနတ်ကြီးပါလေဆရာတို့အဆောင်ရှောက်ကြီးပါလေပတ်စံဟာသူ့ကိုချစ်မှသူ့ဟာလည်းချစ်တာနော်တိလားဆရာတို့နော်သူ့ကိုချစ်မှသူ့ဟာလည်းချစ်တာနော်သူ့ကိုချစ်မှသူ့ဟာလည်းချစ်တာပတ်စံဟာ
သူ့ကိုမချစ်ဘူးသူ့ကိုမခင်တွယ်ဘူးဆိုသူကလည်းမခင်တွယ်ဘူးပတ်စံမှာဓာတ်ရှိတယ်ငွေမှာဓာတ်ရှိတယ်အဲ့ဒီဓာတ်ကိုကိုကရောက်အောင်ယူရောက်အောင်ယူအရန်ထူးဆန်းနေနော်ကိုကပတ်စံအောင်မချစ်လို့ရှင်ပတ်စံကလည်းကိုကိုချစ်မှာမဟုတ်ဘူးအဲ့ဒါအမှန်တရားပဲအဲ့တော့ဒီထဲမှာကြည်နေတဲ့ဓမ္မမိတ်ဆွေများတဲ့ကဒီထဲမှာကြည်နေတဲ့ဓမ္မမိတ်ဆွေများတဲ့ကအဲ့လိုမျိုးကတော့เนาะတောင်းမှန်နေเนาะကတော့ပါစောက်ဆန်လို့ပြောမိတဲ့ဓမ္မမိတ်ဆွေများပါခဲ့တယ်ဆိုလို့ရှိရင်ပြန်တောင်းမှန်ပါပတ်စံကိုဟာဒါကျမမှားသွားတယ်ကျမရဲ့ကိုဆောင်တဲ့ကိုကျမတောင်းမှန်တယ်ကျမရဲ့ပထဝီမြေကြီးကိုကျမတောင်းမှန်တယ်ပတ်စံဆောင်တဲ့ဒီငွေဆောင်တဲ့ဥစ္စာဆောင်တဲ့ဒီကိုကျမတောင်းမှန်ပါတယ်ကျွန်တော်တောင်းမှန်ပါတယ်ကျွန်တော်ပြတ်မမိသွားတယ်ငွေကြီးဆောင်တဲ့ဥစ္စာတနာကိုဆောင်တဲ့နတ်ဖျားများနတ်များတမန်တော်နတ်ကောင်းနတ်မြတ်များနော်တောင်းမှန်ပါတယ်ပတ်စံကိုကျွန်တော်ဆဲမိသွားတယ်အဲ့တော့ငွေကိုချစ်ပါနော်ငွေကိုချစ်ပါငွေကိုချစ်လိုက်ပါနော်အဲ့တော့ငွေကိုချစ်မှငွေရလဲကိုစီလာမှာဟုတ်တယ်နော်လူတိုင်းပတ်စံမလိုဘူးလားလိုတာပေါ့လက်တွေ့လောက်ကြည့်နော်သိပ်ပန်နီးကြဒီထဲမှာလူငယ်တွေပါလာတယ်ဝမ်းတာပါတယ်ကြိုးဆိုပါတယ်လူငယ်တွေနော်လူငယ်တွေပါလာတယ်လူငယ်တွေပါလာလို့ရှိရင်အစဲတစ်လိုင်းနဲ့တက်လာမှာကွန်မန့်နေရဟုတ်တယ်နော်လူငယ်တွေများများဝင်ကြည့်လေဆရာရဲ့ like က target ထိလေပဲဘာလို့ဆိုဆရာကလူငယ်တွေကိုအဓိကဆုံးမနေတာအမုန်းခံအစဲခံပြီးဆုံးမနေဘယ်သူမှကိုယ်လိုမပြောဘူးအခုခေတ်အခုခါကြီးမှာဆရာလိုမျိုးအမုန်းခံပြီးတော့မှဘယ်သူမှမပြောဘူးကိုယ်ထမင်းကိုစားနေတာလေအမုန်းမခံဘူးတတိုင်းတပြည်လုံးဘယ်သူမှအမုန်းမခံဘူးအဲ့ဒါအမှန်တရားကျွန်တော်လိုဘယ်သူမှအမုန်းမခံဘူးနော်ကျွန်တော်ကအမုန်းခံပြီးပြောပြီးနေတာနော်ဆိုင်းဝမ်းရဲ့တမိုင်းကိုလှန်ကြည့်လိုက်နိုင်ငံအတွက်ပြည်သူအတွက်အမြဲတမ်းမုန်းခံပြီးနေဟိုးအရင်ကလေးကနော်အဲ့ဒါတယ်လီနွန်ကိစ္စကလေးကကျွန်တော်ကပြည်သူအတွက်နိုင်ငံအတွက်ဆိုအမြဲတမ်းအမုန်းခံပြီးနေဟောကိုဗစ်ကိစ္စအလောင်းပင်လေပြင်းကြီးကိုလူတွေသိမယ်ကျွန်တော်အမုန်းခံပြီးနေအမုန်းခံပြီးပြောတယ်ဆဲတယ်မြန်မာပြည်ကတတ်တာလူငယ်တွေကအစဲတလိုက်ပဲတတ်တာဆဲဖို့ပဲတတ်တာဆဲရင်ဆင်းရဲသွားတာအဲ့ဒါပဲအဲ့ဒါမြန်မာနိုင်ငံဆဲလေဟိုအခုအဆုံဆုံးပြတ်တော့အာရှမှာဆုံးပြတ်တက်ဆုံးနိုင်ငံဖြစ်သွားပြီမဟုတ်ဘူးလားတအားလက်တွေပဲဘာလို့လုံးလာစီဖို့လူငယ်တွေရင်ကျေးလိမ်မာစီဖို့လူငယ်တွေဘဝပြတ်နေတော့ဘဝမှားနေတော့လူငယ်တွေအတိတ်တရားဝင်လာစီဖို့ကိုအတိကထားတာလူကြီးတွေကနားလည်တယ်လူကြီးသွားတာလူငယ်တွေအတွက်သွားတာဒါပေမဲ့လူကြီးပြိတ္တတ်တွေကအများကြီးပါလာတယ်ဘာသဘောပေါက်တယ်လीလူကြီးတွေကြတော့ဝါရင့်နေလीexperience အတွေ့အကြုံတွေရင့်နေဝါရင့်နေလေဆရာတို့ကလူကြီးတွေကကျတော့ချက်ဆိုနှစ်ခွက်ကမီးတောက်တယ်လေလူကြီးပြိတ္တတ်တွေကအများကြီးပါလာတာပညာတတ်အတိုင်းဝိုင်းပြိတ္တတ်တွေကအများကြီးပါလာတာလူငယ်တွေကကျတော့လူတွေလေဒါလူတွေလေလူငယ်တွေကျတော့ဒါလူတွေလေဒါပေမဲ့နိဗ္ဗာန်ဆိုဆိုင်ဝန်သွားနေတာကလူငယ်တွေကိုအကြီးကထားပါတယ်နော်ရင်ကျေးဖို့လိမ်ပါဖို့မင်္ဂလာနိတိတရားကိုတိတက်ဖို့တန်မိုးရှိတဲ့လူတွေကိုပဲပြောတာနော်ကိုတန်မိုးထားတဲ့လူငယ်တွေကိုပြောတာပါမိမနိုင်ဖမနိုင်မိမဆုံးမဖမဆုံးမတွေမပါပါဘူးဖျားတော်ဥပိ္ပခာတရားနဲ့နေတာကျွန်တော်ကအရိယာသူတော်စင်လည်းမဟုတ်ဘူးနော်နတ်လည်းမဟုတ်ဘူးတရားလည်းမဟုတ်ကျွန်တော်ကလူသားတန်မိုးရှိတဲ့လူသားကိုပဲကျွန်တော်ကအကြံဉာဏ်ကြီးပေးပြီးကဲထုတ်နေတာဖြစ်တဲ့အတွက်အကြံဉာဏ်ကျွန်တော်တတ်နိုင်သလောက်ပေါ့နော်ကျွန်တော်တတ်နိုင်သလောက်လမ်းညွန်ပေးနေတာဖြစ်တဲ့အတွက်မြတ်စွာဘုရားတော်ချွတ်တဲ့သူချွတ်လို့ကျွတ်တဲ့သူမှသူချွတ်တာဥပိ္ပခာနဲ့ပဲဆက်ဆံတာမြတ်စွာဘုရားတော်နော်အဲ့တော့မြတ်စွာဘုရားတော်သူချွတ်လို့ကျွတ်တဲ့သူမှပဲသူကချွတ်တာဥပိ္ပခာနဲ့ပဲနေခဲ့တာအဲ့တော့ဆရာဆိုင်းဝန်းကတန်မိုးရှိတဲ့ဘဝကိုတိဆောက်ချင်တဲ့လူငယ်တွေအတွက်ဒီကထားပါတယ်နော်ကိုတန်မိုးထားတယ်ဆိုရင်ပေါ့နော်အဲ့တော့ဆရာတို့ကျေးဇူးတင်တယ်เนาะဆဲဆိုရိုင်းဆိုင်မှန်နေတိုက်ခိုက်တဲ့မှန်နေများများတက်လာလေးလေးအဲ့လူငယ်တွေကြည့်နေတာပဲအဲ့တာဂက်ထိတယ်ဆရာရဲ့ live တာဂက်ထိတယ်ဝမ်းသာတယ်ကျေနပ်တယ်ပီတိဖြစ်တယ်ကြည်နူးတယ်เนาะပြန်ပြောမယ်ဗုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏလို့ဝင်ပြအောင်ဝင်เนาะဒီဒိဋ္ဌံဝင်ပြအောင်ဝင်တယ်ဝင်เนาะကိုယ့်ရဲ့မွေးနေ့ကနေစရမယ်เนาะမွေးနေ့ကနေစဝင်မှာဗုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိတန်ကံတရဏံကိစ္ဆာမိပီတိတစ်လုံးချမယ်ဗုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိတန်ကံတရဏံကိစ္ဆာမိပတိတလုံးချမယ်ပတိတပတ်အဲ့ဒါဟိုမှာတနင်္လာသာသမီအင်္ဂါသာသမီပௌဒ္ဓဟူသာသမီကြာသာပတိသ
တောက်ကြရာဟုသာသမီတွေကပရီးနှစ်ပတ်စိတ်မယ်အဋ္ဌံဝင်ရမယ်၁၄ရက်အဋ္ဌံဝင်ရမယ်ည၈နာရီကနေ၁၇နာရီအတွင်းမိသေးတယ်နော်အခုထားလို့လို့ရတယ်နော်မိသေးတယ်နော်၁၀နာရီပဲရှိသေးတယ်နော်ည၈နာရီကနေ၁၇နာရီအတွင်းနော်ည၈နာရီကနေည၈နာရီကနေ၁၇နာရီအတွင်းနော်ည၈နာရီကနေ၁၇နာရီအတွင်းကိုအဋ္ဌံဝင်ရောက်ကြပါဝင်ဝင်ပတိကိုစိတ်မယ်နော်ကို့အိမ်ကပတိနဲ့လည်းစိတ်လို့ရတယ်နော်တိုင်ဝမ်တို့ဒီပတိမှဝယ်မှမဟုတ်ဘူးဝယ်ခြင်းလဲရတယ်ရောင်းပေးတယ်နော်ဆရာဒီတိုက်ထိတင်အန်တရယ်ကင်းဝင်ဝင်ပတိကိုလည်းရောင်းပေးတယ်ကို့အိမ်မှာရှိတဲ့ပတိနဲ့လည်းကိုစိတ်ချင်တယ်ဆိုစိတ်လို့ရတယ်နော်ပြီးတော့စနေတနင်္ဂနွေတာသမီတွေက၃ပတ်စိတ်မယ်နော်မမီလိုက်လို့ရှိရင်ပြန်ကြည့်ပေးပါလိုက်လေးပြီးသွားရင်ပြန်ကြည့်ပေးပါနော်စနေတနင်္ဂနွေသားသမီးတွေက၃ပတ်စိတ်မယ်တကယ်ဝင်တာနော်ဓမ္မမိတ်ဆွေများတကယ်ဝင်တာနော်ဒီမှာဆိုင်ဝမ်းကိုယ်တိုင်လက်တွေ့ဝင်နေလို့ဝင်မြပေးတာနော်ယုံကြည်ရင်လိုက်လို့ပါနော်ယုံကြည်ရင်လိုက်လို့ပါကိုယ့်ရဲ့ကိုယ်ထမင်းကိုစားပြီးတော့မှတနိုင်ငံလုံးတန်း60အတွက်ဘယ်သူမှအမုန်းမခံဘူးလို့ကျွန်တော်ပြောပြပြီနော်အဲ့စကားကလူကြီးလူငယ်ညီကိုတို့အုံနောက်ရှင်စဉ်းစားဗျာဟုတ်လားညီကိုတို့အုံနောက်ရှင်စဉ်းစားရှေ့ထွက်ပြီးအမုန်းခံပြီးကိုယ်ထမင်းကိုစားပြီးဘယ်သူမှမပြောဘူးမပြောဘူးကျွန်တော်ကပြောပြနေတာအဲ့ဒီကောင်ကြီးကပြောပြနေတာဟုတ်လားနော်ဒါမိတ်ဆွေတို့ကိုချစ်လို့မိတ်ဆွေတို့ကိုကူညီခြင်းနဲ့စိတ်နဲ့စိတ်စေတနာနဲ့ကျွန်တော်ပြောပြနေတာဟုတ်လားနော်ဘယ်သူမှမုန်းမခံဘူးဒီကာလမှာဒီကာလမှာဘယ်သူမှမုန်းမခံဘူးကျွန်တော်အမုန်းခံပြီးပြောပြနေတယ်ဆိုတာစေတနာတကယ်ထားလို့ဖရာတရားကိုမမေ့ပါနဲ့ဖရာတရားကပဲမိတ်ဆွေတို့ရဲ့ဘဝကိုကယ်မှာနော်တေချင်းတရားဟာအနီးကပ်မှာရှိတယ်နော်။နော်အခုကိုရီးယားကခက်စားနေတဲ့ Square Game ဆိုတာနော်။ Square Game ဆိုတာအားလုံးကြည့်ရမယ်ထင်တယ်။အပိုင်း၉ပိုင်းပါတယ်ကိုရီးယားကအရန်ကောင်းတယ်ထည့်ပြောလိုက်မယ်။ဘာကြောင့်ထည့်ပြောတာလဲ။တရားကိုပြသွားတာကိုရီးယားကအခုခက်စားနေတဲ့ Game ကလူသက် Game ကအခုခက်စားနေတဲ့ကိုရီးယားလူသက် Game ကအပိုင်း၉ပိုင်းပါတယ်။တရားကိုပြသွားတာ။နော်အကျဲမှာချမ်းသာတဲ့အဖိုးကြီးကဘလောက်ပဲသူပတ်စံနေဘီလီယံအောင်ချီပြီးချမ်းသာပါသည်သူနောက်ဆုံးတည်တဲ့အချိန်မှာအဲ့ဒီပတ်စံတွေကိုသူယူသွားလို့မရဘူးမက်ဆေ့ချ်ပေးသွားတယ်အဲ့ဒီကားကအဲ့ဒါအဲ့ဒါအဲ့ဒါနော်အဲ့ဒီလူတက်ဂိမ်းကားကမက်ဆေ့ချ်ပေးသွားတယ်ပရိသတ်တွေရဲ့ရင်ထဲကိုမက်ဆေ့ချ်ပေးသွားတယ်ကောင်းကောင်းကြီးအပိုင်း၉ပိုင်းပါတယ်အရန်ကောင်းတယ်နှလုံးသားထဲကိုတဲ့တဲ့ထိတာအဲ့ကိုရီးယားကားနောက်ဆုံးမှာအဖိုးကြီးတည်သွားတယ်ဇက်ဆောင်တွေကအဖိုးကြီးကျွန်တော်ဒါကိုပြောနေတာအကြောင်းရှိတယ်နော်အကြောင်းရှိတယ်နော်ဒီစကားအကြောင်းကိုကျွန်တော်ပြောနေတာအကြောင်းရှိတယ်ဓမ္မမိတ်ဆွေများတရားကိုပြသွားတာအဲ့အဖိုးကြီးကအရန်ချမ်းသာတယ်ဒါပေမဲ့ तू နောက်ဆုံးတည်သွားတဲ့အချိန်မှာဘာမှမယူသွားနိုင်ဘူးလုံးဝတည်ခြင်းတရားကိုမိမောင်းထိုးပြသွားတာတည်ခြင်းတရားဆိုတဲ့အရာကိုမိမောင်းထိုးပြသွားတာနော်အဲ့ဒီကိုရီးယားကားကတည်ခြင်းတရားဆိုတဲ့အရာကိုမိမောင်းထိုးပြသွားတာဟုတ်လားအဲ့လိုမျိုးလာမသေးမအချိန်တိုင်းရင်တည်ကြမှာအားလုံးကအချိန်တိုင်းရင်တည်ကြမှာမိမိမွေးနေ့ရနေစပြီးတော့လုစိတ်လို့ရတယ်အဓိဋ္ဌာန်ဝင်လို့ရတယ်14ရက်အဓိဋ္ဌာန်ပဲနော်14ရက်အဓိဋ္ဌာန်ပဲ live မမီလိုက်တဲ့လူတွေအရှိမပြန်ကြည့်ပြီနော်ဆရာရဲ့ live ပြီးတော့အရှိမပြန်ကြည့်ပြီကုညီပေးတာနော်တတ်တဲ့စေတနာနဲ့ပတ်စံအစဉ်ပြေစေခြင်းလို့เนาะကုညီပေးတာငွေရေးကြေးတွေဓမ္မမိတ်ဆွေတွေစက်တဲနေတယ်မဟုတ်ဘူးလားဟင်ကျွန်တော်တို့ပတ်စံတွေစက်တဲနေတယ်မဟုတ်ဘူးလားဟုတ်လားပတ်စံတွေစက်တဲနေတယ်မဟုတ်ဘူးလားကျွန်တော်တို့ငွေရေးကြေးတွေစက်တဲနေတာမဟုတ်ဘူးလားပတ်စံတွေစက်တဲနေတာမဟုတ်ဘူးလားအစဉ်ပြေစေခြင်းနဲ့ဒါကျွန်တော်စေတနာပါစေတနာတိတ္တမှာနော်မိတ်ဆွေတို့ရှိရနေကျွန်တော်ဘာမှမမျော်လင့်ဘူးကျွန်တော်ဘာမှမမျော်လင့်ဘူးစေတနာအကျိုးပေးမှာပဲဟုတ်လားလူအများရှိမှာကျွန်တော်တို့စွမ်းဆောင်နိုင်ရင်စွမ်းဆောင်ထွက်ပြီးတော့စွမ်းဆောင်ပြပါလို့နော်ကျွန်တော်ကိုမနာလိုနေတဲ့လူအနည်းစုတွေကိုကျွန်တော်ပြောချင်ပါတယ်ကျွန်တော်ကိုမနာလိုကြတဲ့လူအနည်းစုတွေကိုကျွန်တော်ပြောချင်ပါတယ်ကျွန်တော်တို့စွမ်းဆောင်နိုင်လားစွမ်းဆောင်ပြပါကျွန်တော်တို့ပါရမီပါလာစွမ်းဆောင်ပြပါကျွန်တော်ဆိုင်ဝမ်းလို့ပါရမီပါလာမွေးရပါပါရမီပါလာ
เนาะเอาပြီးတော့နောက်တစ်ခုထည့်ပြောမယ်เนาะဒီနေရာမှာတစ်ခုထည့်ပြောခြင်း ਨੇ လူတယောက်ရဲ့ဘဝဟာတတ်တလုံးစိုးဝါနေရမယ်လို့ဘသူကသတ်မှတ်ထားတာလဲကျွန်တော်အရင်တော့မကောင်းတာလုပ်ခဲ့ခြင်းလုပ်ခဲ့လိမ့်မယ်ကျွန်တော်အရင်တော့စိုးရင်စိုးခဲ့လိမ့်မယ်စိုးမိခြင်းစိုးခဲ့လိမ့်မယ်ကျွန်တော်အရင်တော့ဗယံပဓာတွေလုပ်ခြင်းလုပ်ခဲ့လိမ့်မယ်ဒါပေမဲ့အဲ့ဒါတတ်တလုံးဖမ်းဆုပ်ထားဖို့လိုလားမိတ်ဆွေများလူကြီးလူငယ်များဟမ်အဲ့ဒီမကောင်းတဲ့ဘဝကိုညီကိုများညီလေးများကျွန်တော်နဲ့ရွယ်တူတန်းတူအသက်တူများအဲ့ဒီမကောင်းတဲ့ဘဝကိုတသက်လုံးဖမ်းဆုပ်ထားဖို့လိုလားအဲ့ဒီလူအရက်တောက်နေတယ်ဟမ်အဲ့ဒီလူအရက်တောက်နေတယ်အဲ့ဒီလူဖာချနေတယ်အဲ့ဒီလူဖိုးဖာဖဲဆဲလက်ကွန်းအရက်အကုန်လုံးနေတယ်ပျက်စီးနေတယ်အဲ့ဒီလူပျက်စီးနေတယ်တသက်လုံးပျက်စီးဖို့လိုလားလိုလားကျွန်တော်အရင်တော့မကောင်းရင်မကောင်းခဲ့လိမ့်မယ်ကျွန်တော်အရင်တော့တိုင်းတူပြည်သားတွေမျက်စိစပွေမွေးစူးအောင်ကျွန်တော်ကန့်လန့်နေလှုပ်ချင်လှုပ်ခဲ့လိမ့်မယ်အဲ့ဒါတသက်လုံးလှုပ်ဖို့လိုလားအဲ့ဒီမကောင်းတဲ့အရာကိုစုတ်ကင်ထားဖို့လိုလားကျွန်တော်တို့စဉ်းစားကြည့်နော်မိတ်ဆွေများစဉ်းစားကြည့်ကိုကိုတိုင်ရောမကောင်းချင်ဘူးလားကိုကိုတိုင်ရောအကောင်စားမစားချင်ဘူးလားကိုကိုတိုင်ရောရှင်းရှင်းပဲပြောမယ်ဗျာအခုကြက်တဲနေတဲ့နိုင်ငံရေးအခြေအနေကနေပြီးတော့စိတ်မချမ်းသာခြင်းဘူးလားဒါအရှင်းဆုံးပြောလိုက်တာအဲ့ဒါပဲလေအခုကြက်တဲနေတဲ့အနေအထားကနေကျွန်တော်တို့အားလုံးကြက်တဲနေကြတယ်ခုနှစ်ရက်သားသမီးအားလုံးကြက်တဲနေကြတယ်ခင်ဗျားတို့မလွတ်မြောက်ခြင်းဘူးလားကျွန်တော်ပြောတာရှင်းရှင်းလေးဟာလားလူတယောက်ကောင်းရမွန်ရဘဝကို तू ဖြတ်တန်းနေပြီလူတယောက်ကောင်းရမွန်ရဘဝကိုကြော်ဖြတ်နေပြီဘာလို့ခင်ဗျားတို့ကအရင်ဘဝကိုပဲခင်ဗျားတို့ကမြင်ကျင်ကြတာလဲဟမ်အရင်ဘဝတော့အရင်တော့မထော်မနန်းစုတ်ပြတ်တတ်နေတဲ့ဘဝကိုပဲခင်ဗျားတို့ကဘာလို့မြင်ကျင်ကြတာလဲအာမြန်မာနိုင်ငံသားတွေရဲ့စိတ်ဓာတ်လားအဲ့ဒါမြန်မာလူမျိုးတွေရဲ့စိတ်ဓာတ်လားလူတယောက်အောင်မြင်နေတာကိုဆွဲချခြင်းလားမြန်မာလူမျိုးတွေရဲ့စိတ်ဓာတ်လားလူတယောက်အောင်မြင်နေတာကိုနင်းချခြင်းလားအမြန်မာတွေရဲ့စိတ်ဓာတ်လားပြင်ဖို့သင့်ပြီနော်ပြင်ဖို့အချိန်ရောက်ပြီပြင်ဖို့သင့်ပြီနော်ကျွန်တော်အရင်တော့မကောင်းခဲ့လိမ့်မယ်ဟုတ်တယ်ကျွန်တော်အရင်တော့တယ်လီနော်ကိုဆဲခဲ့လိမ့်မယ်မှန်တယ်ကျွန်တော်ဝန်ခံတယ်ဒါပေမဲ့အဲ့ဒါတတ်တလုံးသွားဖို့လိုလားတတ်တလုံးသွားဖို့လိုလားအဲ့ဒီမကောင်းတဲ့ဘဝကြီးကိုကျွန်တော်တတ်တလုံးစုတ်ကင်ထားဖို့လိုလားအဲ့ဒါပဲမိတ်ဆွေတို့စဉ်းစားကြကိုကိုကိုတန်ဖိုးရှိအောင်နေပါကိုအကြောင်းကိုပဲတွေးပါသူများအကြောင်းကိုအရင်လိုက်လို့ရှိရင်ကိုဘဝမြောင်းနှဲကိုရောက်သွားတတ်တယ်သူများအကြောင်းအရင်စိတ်ဝင်စားရင်ကိုရဲ့ဘဝကသူများအချောင်းကိုမိလှမ်းကြည့်လေကိုကမြောင်းနေရောက်နေသူများအချောင်းကိုလှမ်းကြည့်လေကိုကမြောင်းနေရောက်နေတဖြည်းဖြည်းတဖြည်းဖြည်းနဲ့မြောင်းနေရောက်သွားတတ်တယ်ကိုကကိုကိုကိုမြင်အောင်ကြည့်ပါဆရာတို့ကိုကိုကိုမြင်အောင်ကြည့်ပါကိုကိုကိုမြင်အောင်ကြည့်ပါမြဲပြောတယ်နော်အဲစကားဟုတ်ပြီအဲ့တော့လူတိုင်းကြက်တဲနေတယ်ဟုတ်လားမှန်တယ်နော်ဆရာစေတနာထားတယ်နော်စေတနာထားလို့လေကျွန်တော် page မှာဝင်ကြည့်လိုက်လေ့လာလိုက်စေတနာထားလို့လေเนาะစေတနာထားလို့လေကျေးဇူးပါကိုဝင်းစော်ဟင်းเนาะစေတနာထားလို့လေကျွန်တော်ထိုင်းနိုင်ငံကနေပတ်စံလှူနေတာမဟုတ်ဘူးလားကျွန်တော်ပြည်သူလူထုအပေါ်မှာစေတနာထားလို့ကျွန်တော်တတ်နိုင်တဲ့ဘက်ကစေတနာထားလို့ကျွန်တော်တထောင်တနေရာကနေဘာသာသာသနာတထောင်တနေရာကနေစေတနာထားလို့ကျွန်တော်ထိုင်းနိုင်ငံကနေအလူဒါနတွေပြုတ်နေတာမဟုတ်ဘူးလားကျွန်တော်ငွေတွေလှူနေတာမဟုတ်ဘူးလားကျွန်တော်ကြည်ညိုလို့ပါလေးစားလို့ပါဆိုပြီးတော့ကျွန်တော်ပတ်စံနေရနေတာမဟုတ်ဘူးလားမိတ်ဆွေတို့အဲ့လိုရဘူးလားမိတ်ဆွေတို့ရဲ့ဘဝမှာမိတ်ဆွေတို့ကိုကြည်ညိုလို့ပါမိတ်ဆွေတို့ကိုလေးစားလို့ပါကျွန်မတော့ကြောပြစီဆရာကိုကြောပြစီကျွန်မကြည်ညိုလုံးလို့ပါဆရာကိုကြောက်ကျင်ပါလေခံရဘူးလားဘဝမှာခံရဘူးလားအဲ့လိုခံရဘူးလားအဲ့လိုတန်ဖိုးရှိတဲ့ဘဝကိုရောက်ဘူးလားမေးပြီနော်အနှစ်တည်းကျွန်တော်မေးပြီနော်
မနာလိုအိတ်တာမစ်ဆရာစိတ်ဖြစ်နေတဲ့မိတ်ဆွေတို့ရဲ့ဘဝမှာဆရာကြီးကျမကြီးညိုလုံးလို့ပါကျမလှူပရစီပါကျမ9000လှူခြင်းနေမြတ်တာတရားနော်ပြည်သူလူထုရဲ့မြတ်တာတရားနော်လိန်ပြီးယူလို့မရဘူးပြည်သူလူထုရဲ့မြတ်တာတရားဆိုတာကျွန်တော်တို့တွေလိန်ပြီးယူလို့မရဘူးစေတနာသွားမှစေတနာလာတာဟုတ်လားဆရာကိုကြည်ညိုလို့ပါဆရာကိုလေးစားလို့ပါဆိုပြီးတော့မှပတ်စံနေလှူတာကိုမိတ်ဆွေတို့ဘဝမှာခံရဘူးလားဒီလိုကာလမှာနော်ဒီလိုအရန်ကြက်တဲနေတဲ့ကာလမှာဆရာကိုကြည်ညိုလို့ပါလေးစားလို့ပါဆိုရင်ငွေတွေလှူတာခံရနေလမ်းလှူတာစဉ်းစားပါကိုကိုကိုနော်အဲ့တော့ဒါဆုံးပါလားနော်အဲ့တော့ like မမီ like တဲ့ဓမ္မမိတ်ဆွေများ like ကလေးကိုရှေ့မှာပြန်ကြည့်ပေးပါဆရာပြောပြီးသွားပါပြီနောက်တစ်မျိုးထပ်ပြောမယ်နော်အဲ့ဒီ web ရှိသွားပြီเนาะနောက်တစ်မျိုးထပ်ပြောပြီးမယ်เนาะ live မမီ like တဲ့ဓမ္မမိတ်ဆွေများ like ကိုပြန်ကြည့်ပြီးပါရှေ့မှာဆရာပြောပြထားပါတယ်เนาะအဲ့တော့နောက်တစ်မျိုးလာပြီเนาะဆရာကိုယ်တိုင်လှုပ်ထားတာเนาะဒီနီလန်းလေးတွေကဆရာကိုယ်တိုင်လှုပ်ထားတာเนาะတကယ်ထူးခြားလို့ဝင်မြပေးတာเนาะတကယ်အာမခံတယ်လုံးဝအာမခံတယ်တကယ်ထူးခြားလို့ဝင်မြပေးတာပါเนาะကိုယ့်ရဲ့ဓမ္မမိတ်ဆွေတွေကိုအခုလိုကြက်တဲနေတဲ့အချိန်မှာဖျားတရားကိုအားကိုးပြီးတော့မှဆုတောင်းစီခြင်းနဲ့အခုလိုကြက်တဲနေတဲ့ကာလမှာဘာသာရေးကိုတိုက်တွန်းပြီးတော့မှဖျားတရားလောက်ကြပါဖျားတရားများများလေးလုတ်ပေးကြပါတိုက်တွန်းပါလေတိုက်တွန်းပါလေတိုက်တွန်းပါလေဖျားတရားကိုမမေ့ကြပါနဲ့တရဏဂုံသုံးပါးကိုမမေ့ကြပါနဲ့တနင်္လာအင်္ကာဗုဒ္ဓဟူးဇာတာပတိတောက်ကြရာဟုနှစ်ပတ်စနေတနင်္ဂနွေနေ့သုံးပတ်ည၈နာရီကနေ၁၇နာရီကြာဆက်ရမယ်၁၄ရက်ဒိဋ္ဌံဝင်ရမယ်ဒိဋ္ဌံဝင်ရမှာနော်အတိတ်ကံဝင်ရမှာနော်ဒီနေ့စနေသားသမီးများသုံးပတ်စိတ်မယ်မိသေးတယ်အခုဝင်လိုက်ပါအခုဝင်လိုက်ဝင်လို့မိသေးတယ်အခု10နာရီမိသေးတယ်နော်စနေသားသမီးတွေဒီနေ့သုံးပတ်စိတ်မယ်နော်စနေသားသမီးတွေအခုကြည့်နေတဲ့ live မှာစနေသားသမီးတွေပါလားစနေသားသမီးတွေပါလို့ရှိရင်အခုမိသေးတယ်နော်10နာရီမိသေးတယ်7နာရီကနေ17နာရီကြာဆရာတို့14ရက်ဝင်ရမယ်နော်စနေသားသမီးတွေပါပါလားစနေသားသမီးတွေပါပါလားပါလို့ရှိရင်စနဒီနေ့စနေနေ့ဖြစ်တဲ့အတွက်သုံးပတ်ပါပရိသုံးပတ်စိတ်ပါပရိသုံးပတ်စိတ်ပေးပါเนาะပရိကိုသုံးပတ်စိတ်ပေးပါ14ရက်ဒိဋ္ဌံဝင်ပေးပါ14ရက်ဒိဋ္ဌံဝင်ပေးပါเนาะပြတ်လို့မရဘူးဒီနေရာမှာတတိထားပါဓမ္မမိတ်ဆွေများဆရာရဲ့ဓမ္မမိတ်ဆွေများစိုင်းဝမ်းရဲ့ဓမ္မမိတ်ဆွေများတတိထားပေးပါအဖြတ်တွေလာမယ်เนาะအဖြတ်တွေလာပါမယ်အဖြတ်တွေလာပါမယ်အထူးတတိထားပါအမှားကြပါတယ်အဖြတ်တွေလာပါမယ်စနေသားသမီးများပါပါသလားစနေသားသမီးများပါတယ်ဆိုရင်အခုဝင်လို့ရပါပြီအခုဝင်လို့ရပါပြီ10နာရီเนาะ17နာရီဆိုရင်အချိန်စီမှာပါကြော်လို့မရဘူးเนาะအချိန်ကြော်လို့မရဘူးเนาะဟုတ်ကဲ့ပါစနေသားသမီးတွေပါလို့ရှိရင်အခုစပြီးဝင်လို့ရပြီเนาะတရဏဂုံ3ပါးကိုเนาะ3ပတ်ပရိ3ပတ်စိတ်မယ်14ရက်เนาะအမြဲမပြတ်ဝင်လို့ရတယ်ဒိဋ္ဌံအောင်သွားလို့ရှိရင်တောက်လျှောက်တောက်လျှောက်ဝင်လို့ရတယ်ငွေတွေတိတိတာတာဝင်ပါเนาะငွေတွေတိတိတာတာဝင်လာပါလိမ့်မယ်ဝင်လာပါလိမ့်မယ်ယုံကြည်မှုလဲထားနော်ကိုယ့်ရဲ့ယုံကြည်မှုလဲလိုပါတယ်ပရိသာစိတ်နေတာဟာဟုတ်မှာဟုတ်ပါမလားပရိသာစိတ်နေတာဟာဖြစ်မှာဖြစ်ပါမလားဝင်မဝင်မမလားလို့မဝင်ဘူးဘယ်တော့မှမဝင်ဘူးအဲ့ဒီသူဒီဘယ်တော့မှမဝင်ဘူးယုံကြည်မှုထားနော်ဆရာတို့ယုံကြည်မှုထားနော်မယုံကြည်ဘဲနဲ့လှုပ်လို့ရှိရင်အဲ့ဒီငွေဘယ်တော့မှကိုယ့်စီမလာဘူးစနေသားသမီးများယုံကြည်ကြည်နဲ့လှုပ်မယ်တနင်္လာတောက်ကြသားသမီးများတနင်္လာအင်္ဂါဗုဒ္ဓဟူးဇာပတိတောက်ကြရာဟုသားသမီးများဆရာတို့ယုံကြည်နဲ့ရွတ်မယ်ယုံယုံကြည်ကြည်နဲ့ရွတ်မယ်ဆရာတို့เนาะယုံယုံကြည်ကြည်နဲ့ရွတ်မယ်ပတ်စံတွေငါရတော့မယ်ပတ်စံတွေဝင်တော့မယ်ပတ်စံတွေရလို့ရှိရင်အလူဒါနတွေလုပ်မယ်ဟုတ်လားဥမတောက်မသီလစောင့်လို့ရမှာဆရာတို့ကပတ်စံတွေရလို့ရှိရင်အလူတွေလုပ်မယ်ဟုတ်လားမိဘကိုကြော့မယ်မိဘကိုထောက်ပံ့မယ်ဟုတ်လားမောင်နှမသားချင်းတွေကိုကြော့မယ်ဟာ sorry မောင်နှမသားချင်းတွေကိုထောက်ပံ့မယ်မိဘတွေကိုကြော့မယ်ဟုတ်လားပတ်စံမရှိဘဲနဲ့လှုပ်လို့ရလားပတ်စံမရှိဘဲနဲ့လှုပ်လို့ရလားเนาะကုသိုလ်လဲရဝမ်းလဲဝเนาะကုသိုလ်လဲရဝမ်းလဲဝဩယူလိုက်ကြတာအကုသိုလ်ကြီးကုသိုလ်လဲရဝမ်းလဲဝဟုတ်လားเนาะဆရာတို့ကုသိုလ်လဲရဝမ်းလဲဝကုသိုလ်လဲရတယ်ဖရာတရားလှုပ်တာလေမကောင်းတာလှုပ်တာမှမဟုတ်တာသူများပစ္စည်းသွားခိုးတာမှမဟုတ်တာဖရာတရားလှုပ်တာလေဖျားတရားလုတ်ခိုင်းတာဘလို့ဖြစ်လို့မြန်မာနိုင်ငံသူနိုင်ငံသားတွေတချို့တချို့ဆဲနေကြတာတော့ live မှာတခါတည်းအကျယ်တဝင့်ရှင်းပြပါအောင်
พยาธิยาลุกไข่หนาวบรรลุพิลุเซนีจาละเลยเวมีโดมาวซีเบราที่ไดชาเลยเนาะเสียมาเมเนาะวซีเบราที่ไดชาเลยเนาะวซีเบราที่ไดชาเลยเนาะอากุตุรีเนาะวซีเบราที่ไดชาเลยเนาะวซีเบราที่ไดชาบาเลยအဲ့တော့ပတ်စံနေဝင်လာရင်အလူဒါနတွေလုပ်မယ်တန်ဃာတော်တွေလှူမယ်မရှိစင်ရင်သားတွေလှူမယ်နော်ပတ်စံနေဝင်လာရင်တန်ဃာတော်တွေကိုလှူမယ်မရှိစင်ရင်သားတွေကိုလှူမယ်နော်ဟုတ်ပြီနောက်တစ်မျိုးပြောမယ်နော်အိုးကဘာအိုးဖြစ်ဖြစ်ရတယ်နော်ဆိုင်ဝမ်းကိုယ်တိုင်လှုပ်တဲ့အတွက်ဆိုင်ဝမ်းကိုယ်တိုင်ပတ်စံဝင်လာတဲ့အတွက်ဝင်မြပေးတာနော်အချိန်ချင်းပြောနေတယ်နော်အဖြတ်တော်တတိထားပါအဖြတ်ကြီးပါတယ်အဖြတ်တတိထားပါပန်းအိုးကဘာအယောင်မဲဖြစ်ဖြစ်ရပါတယ်ပါအယောင်မဲတုံတုံရပါလေပန်းအဝါရောင်ပန်းအဝါရောင်ဒီမှာပန်းအဝါရောင်ဆယ်ပွင့်เนาะတကယ်လက်တွေ့အကျိုးထူးတို့ပြောပြတာเนาะပတ်စံလိုချင်တဲ့သူများပတ်စံကြက်တဲနေတဲ့သူများကုသိုလ်လိုချင်တဲ့သူများကုသိုလ်လိုချင်တဲ့သူများပတ်စံလဲလိုချင်နေကုသိုလ်လဲလုပ်ချင်နေဆိုတဲ့သူများဒီမှာနော်ဖျားမမေ့နဲ့နော်ဖျားတရားမေ့လို့မရဘူးနော်လောကဒဏ်၈ပါးကိုနိုင်တာဖျားတရားပဲရှိတယ်ဆရာတို့ခုကြုံတွေ့နေရတဲ့လောကဒဏ်၈ပါးကိုနိုင်တာဖျားတရားပဲရှိတယ်ဖျားတရားကပဲနိုင်တာနော်အဲ့တော့ပန်းအဝါလူမယ်နော်ဖျားမှာပန်းအဝါလူပါမယ်နော်အိုးကဘာအိုးဖြစ်ဖြစ်ရတယ်နော်ဘယ်လိုပုံစံအိုးပဲဖြစ်ဖြစ်ရတယ်ပန်းအဝါဆယ်ပွင့်လူပေးမယ်เนาะဘယ်နေ့ပဲလူလူဘယ်အချိန်ပဲလူလူရတယ်เนาะအားလုံးပဲခုနှစ်ရက်သားသမီးများပန်းအဝါကိုလူပေးမယ်ပန်းအဝါဆယ်ပွင့်ဆရာတို့လူပေးမယ်เนาะတကယ်လက်တွေ့ဝင်လို့ဝင်မြပေးတာเนาะစေတနာနဲ့ဝင်မြပေးတာเนาะစေတနာတော့မစော်ကားကြပါနဲ့เนาะနောက်ဘာမှမပြောပေးပဲညီတော့မယ်စိတ်ပြတ်သွားပြီတော့မှเนาะလူတွေအတွက်ဘာမှအကျိုးမပြုတော့ဘဲနဲ့နေလိမ့်မယ်။ကောင်းတာငွေရလုံနေတာလေ။ဖျားတရားလုံနေတာလေ။အိတ်တာမစ်ဆီယာစိတ်ကြီးမနာလိုစိတ်ကြီးနည်းနည်းလျှော့ကြပါ။တချို့လူတွေမနာလိုစိတ်ကြီးနည်းနည်းလျှော့ကြပါ။ကောင်းတာလုံနေတာလေ။လိုင်းမော်တက်ဆဲနေတာလည်းမဟုတ်ဘူး။လိုင်းမော်မထော်မနှမ်းနေလုံနေတာလည်းမဟုတ်ဘူး။ဟုတ်လား။ဖျားတရားလုံဖို့တိုက်တွန်းနေတာလေ။ဆိုင်ဝမ်းကဘလို့ဖြစ်လို့မနာလိုတွေဖြစ်ကြတာရော။နော်ဟုတ်ပြီ။ဒီမှာဖျားပန်းအဝါရောင်နော်ဖျားပန်းအဝါရောင်ဘာပန်းဖြစ်ဖြစ်ရတယ်အဝါရောင်ကြိုက်တဲ့ဦးနဲ့ထိုးအဝါရောင်ဆယ်ပွင့်ဖျားမှာကက်လူပါအချိန်တတ်မှတ်ချက်မရှိဘူးရက်တတ်မှတ်ချက်မရှိဘူးအချိန်မတတ်မှတ်ထားဘူးရက်မတတ်မှတ်ထားဘူးညှိုးရင်ပြန်လဲညှိုးရင်ပြန်လဲအိမ်ဖျားမှာပူဇော်ပါအိမ်ဖျားမှာပူဇော်ပါနော်ပြီးရင်ဒါကျွန်တော်ကိုယ်တိုင်လုပ်တဲ့နီးလေးနေနော်ဝင်အစွမ်းထက်လို့ကျွန်တော်ဝင်မြပြန်လဲဝင်မြပေးလိုက်တာပါနော်နွားနို့တစ်ခွက်အတူတူကတ်မယ်နွားနို့တစ်ခွက်နဲ့ပန်းအဝါနဲ့နော်ရတယ်အဝါဆိုဘာပန်းမဲ့ဖြစ်ဖြစ်ရတယ်အဝါဆိုရတယ်နော်အဝါဖြစ်ရင်ပြီးတာပဲနော်အဝါဆိုရတယ်နော်နွားနို့တစ်ခွက်နဲ့ပန်းအဝါရောင်နဲ့ဆရာတို့ကြည့်နော် screenshot ယူထားလို့ရတယ်နော်နွားနို့တစ်ခွက်နဲ့ပန်းအဝါနဲ့ကြိုက်တဲ့နေ့မှာလူပါကြိုက်တဲ့အချိန်မှာလူပါနော်ကြိုက်တဲ့နေ့မှာလူပါကြိုက်တဲ့အချိန်မှာလူပါနော်ကြိုက်တဲ့နေ့မှာလူပါကြိုက်တဲ့အချိန်မှာလူပါနွားနို့တစ်ခွက်နွားနို့တစ်ခွက်နဲ့ပန်းအဝါနဲ့စွမ်းနေနော်အရန်စွမ်းနေနော်ကိုကိုလိုက်ငွေတွေဝင်တာနော်လှိမ့်ပြီးဝင်တာနော်ပတ်စံတွေလှိမ့်ဝင်တာနော်လက်တွေ့ဝင်ပြီဆိုတဲ့ဓမ္မမိတ်ဆွေများကျွန်တော်ကိုလာပြောပေးပါအခုလိုပူဇော်လိုက်လို့ဖရာတရားတန်ခါယတနာကိုကြည်ညိုလိုက်လို့ငွေတွေဆရာကြီးဝင်လာပြီဆိုရင်အာပါတရားဝမ်းမန်းတရာလာပြောပေးပါနော်ညီတိပန်းအဝါမဆိုရတယ်နွားနို့တစ်ခွက်နဲ့န
นอนรู้ตะควันเนี่ยแป้งอวานเนี่ยลูบีเมพยามาลูบีเมเนาะพี่ยังสุดท้ายเนาะเนาะกูมาจัดเดนี่เนี่ยงวยเจี๊ยคักแค่อยู่พยามาสุดท้ายเนาะเนาะกูมาคักแค่จัดเดนี่ดิงวยเจี๊ยดิโอเสียรู้สุดท้ายเนาะเบนี่ตาตะมีไม่สู้ยาเลยเบเฉิงลงโดยาเลยตะมาฉะไม่ရှိอูเนาะอิมตันก้าวเนี่ยกุตุเสียวีญะไปดาบาถ้ากุตุเนาะกุตุเนาะกุตุเลยะวันเลยวะเลยเนาะกุตุเลยะวันเลยวะเลยเนาะพยาเตียหลุดผู้ไต่ต้นไปดายาเลยอไส้ผิดๆโจพี่ดาผิดๆยาเลยโดเปมาหลูမျိုးเนี่ยกะดิกะตะมีตัดเดเนาะอไส้แม้ผิดๆอัจ็บแม้ผิดๆยาเลยเนาะเซ่ป่วยมาป้านอวาเซ่ป่วยมาเนาะป้านอวาเซ่ป่วยเนาะป้านอวาเซ่รู้เซ่ป่วยมาเนาะบาป้านผิดๆยาเลยเนาะบาป้านผิดๆอวาอย่างสู่ยาเลยเนาะလက်တွေ့ဝင်လာပြီဆိုရင်ဆရာကိုပြန်လဲဝင်မြပြီเนาะလက်တွေ့ငွေဝင်လာပြီဆိုရင်ဆရာကိုပြန်လဲပြီးဝမ်းတာခြင်းလို့ပါကိုယ့်ရဲ့ဓမ္မမိတ်ဆွေတွေအတွက်ဝမ်းတာပေးခြင်းလို့ပီတိဖြစ်ခြင်းလို့ဝမ်းတာခြင်းလို့ပါကိုလမ်းညွန်ပေးလိုက်တာကိုယ့်ရဲ့တိုင်းသူပြည်သားတွေပတ်စံနေအစဉ်ပြေကုန်ပြီပတ်စံနေအစဉ်ပြေကုန်ပြီဆရာကြီးကျမကတော့ငွေတွေဝင်လာပြီအာဆရာပြောခြင်းနဲ့ကြည်နူးခြင်းနဲ့ပီတိကိုခံစားခြင်းနဲ့เนาะเสียเอ๋วันตาไล่ตาเสียไปได้อลูฐานะจนหลู่ไล่ตาจนงวยดิဝင်ลาบีจนเปาะไล่ตาเสียเอ๋จนวันตาจินเนี่ยไอ้สกาลีจนจ้าจินเนี่ยจนจินเนี่ยเมตตาเจตนาပါถ้าจนโกไหลกัดหลู่กัดหลู่ไล่ได้ด้วยจนโกไหลกัดหลู่ไล่ได้ด้วยทูจ้าโลจนเยธรรมเมษวยปริตัตติโจนเปลี่ยนเลยวินญาไปล่ะเนาะเยเดียไม่หอบพูเนาะบ้อรอไลน์ฎัดไลน์แน่ไลน์เนี่ยจนก็ไม่ปูเนเนาะကျွန်တော်ယေဒရာပေးနေတာမဟုတ်ဘူးเนาะဒါယေဒရာမဟုတ်ဘူးဖျားကိုပူဇော်ခိုင်းတာကက်လူခိုင်းတာเนาะရတယ်ကိုစိတ်စေတနာတရာရှိတလောက်ကက်လို့ရတယ်အရာပါရာကက်ကြိုက်တလောက်ကက်နေတိုင်းကက်လေရတယ်အမြဲတမ်းကက်လေရတယ်เนาะအမြဲတမ်းကက်လေရတယ်နေတိုင်းကက်လေရတယ်เนาะစေတနာနဲ့ဝင်ပြတာเนาะကြားခြင်းနေကိုယ်ဓမ္မမိတ်ဆွေအစဉ်ပြေတာကိုကြားကျင်တယ်။ဆိုင်ဝမ်ရေပျော်လိုက်တာပတ်စံတွေဝင်လာပြီ။ဆိုင်ဝမ်ပေးတဲ့နီးကိုအမတို့လှုပ်လိုက်တာဒီမှာဖျားလှူလိုက်တာပတ်စံတွေဝင်လာပြီ။ဝမ်းတာကျင်နေဝမ်းတာကျင်နေစေတနာပါစေတနာတီးတတ်ပါလှုပ်ကြည့်နော်ပတ်စံလိုချင်လှုပ်ကြည့်ပါကုသိုလ်လိုချင်လှုပ်ကြည့်ပါဆရာပြောတဲ့နီးကကုသိုလ်လဲရဝမ်းလဲဝတိတ်အကျိုးရှိတယ်နော်ဒုမြဓမ္မမိတ်ဆွေများကတိကတ်သက်တွေမပြောနဲ့နော်ဟုတ်ပြီအဲ့တော့နွားနို့တစ်ခွက်နဲ့မြည်တိနွားနို့မဆိုရပါတယ်ဘာနွားနို့ပဲဖြစ်ဖြစ်ပါနွားနို့ဖြစ်ရင်ရပါတယ်ပန်းအဝါ၁၀ပွင့်နဲ့ကတ်ပါမယ်နော်နွားနို့တစ်ခွက်နဲ့ပန်းအဝါ၁၀ပွင့်နဲ့လှူပါเนาะဓာတ်ဆရာနတ်ဆရာတိုက်ဆရာတွေနဲ့မမားပါနဲ့ဘိုးတော်လည်းမဟုတ်ဘူးဘွားတော်လည်းမဟုတ်ဘူးဆိုင်ဝမ်းဒီဘိုးတော်လည်းမဟုတ်ဘူးဘွားတော်လည်းမဟုတ်ဘူးနိဗ္ဗာန်စောလူတွေကိုဖျားတရားနီးလာအောင်ဖျားတရားမမေ့အောင်မင်္ဂလာနီတိတရားနဲ့စိုးဆုံးမပေးနေတဲ့လူတွေရဲ့ကြမ်းတမ်းမှောင်မှိုက်ရိုင်းဆိုင်နေတဲ့အုံနောက်တွေစိတ်တွေကိုဘာသာရေးနဲ့နီးလာအောင်ဘာသာရင်ပျော်မွေ့လာအောင်ဘာသာတရားကိုအုံနောက်ထဲဝင်သွားအောင်ရိုက်ထည့်ပေးနေတဲ့လမ်းညွန်ပေးနေတဲ့လီဒါနိဗ္ဗာန်စောဖြစ်ပါတယ်ကိုကိုတိုင်လည်းဖရာတရားလုပ်ပါတယ်ကိုကိုတိုင်လည်းဒိဋ္ဌန်တွေဝင်ပါတယ်ကိုကိုတိုင်လည်းစိတ်ကောင်းနှလုံးကောင်းထားပါတယ်ခொနှစ်ရက်သာသမီမြည်သည့်ခொနှစ်ရက်သာသမီအပေါ်မှာမှစိတ်ရုပ်စိတ်မှာအောက်တန်းကြောက်ကြစ်ရုံမာတဲ့စိတ်ကိုဒီနေ့ဒီချိန်ကြီးမထားခဲ့ဘူးပါဤစကားတစ္ဆာမှန်ကန်ပါကအခုကြည့်နေတဲ့ခொနှစ်ရက်သာသမီအပေါ်မှာကိုညီဆောက်ရှောက်ရတော့ပေးကန်းလူတန်းရတော့ပုပ်ကုန်သူပုပ်ကုန်မြန်ဖြစ်ပြရစေပါလို့တစ္ဆာဆိုပါတယ်တတိုင်းတပြည်လုံးတကဘာလုံးရှိမှကျွန်တော်တစ္ဆာဆိုလိုက်ပါတယ်တစ္ဆာဆိုပါတယ်နော်ကျွန်တော်တစ္ဆာစူးပါကကျွန်တော်တစ္ဆာမှန်ကန်ပါကကျွန်တော်ရဲ့တိုင်းသူလူထုပြည်သူအပေါ်မှာကျွန်တော်ပေးကန်းစွန့်ကျဲလှူဒန်းထောက်ပံ့နိုင်တဲ့
တဖြည်းကြီးတယောက်ဖြစ်ရပါစေကျွန်တော်နိုင်ငံသူနိုင်ငံသားတွေအပေါ်မှာကျွန်တော်မသေးခင်မှာကျွန်တော်ရဲ့ခန္ဓာမြေပချခင်မှာကျွန်တော်မသေးခင်မှာလူဒန်းထောက်ပံ့ပေးကမ်းစွန့်ကြမ်းနိုင်တဲ့ဒီတစ္ဆာမှန်ကန်မှာကကျွန်တော်ရဲ့စေတနာမှန်ကန်မှာကကျွန်တော်ရဲ့တိုင်းသူပြည်သားအပေါ်မှာကျွန်တော်ရဲ့ဓမ္မမိတ်ဆွေပရိသတ်တွေအပေါ်မှာကျွန်တော်လူဒန်းပေးကမ်းစွန့်ကြမ်းနိုင်တဲ့အလုဒါယိကဖြစ်ပြရစီပါလို့ကျွန်တော်တစ္ဆာဆိုပါတယ်။တတိုင်းတပြည်လုံးကြည်နေတဲ့ live မှာကျွန်တော်တစ္ဆာဆိုပါတယ်။နော်ကျွန်တော်တစ္ဆာဆိုပါတယ်။ဒါကျွန်တော်ရဲ့စေတနာပါ။စေတနာမှန်ရင်ကျွန်တော်ရဲ့ဒုက္ခရောက်နေတဲ့ပြည်သူပြည်သားများအခုချက်ချင်းပြေလည်ကြပါစေတာကျွန်တော်တစ္ဆာဆိုပါတယ်။ကျွန်တော်နေ့စဉ်ပြုနေတဲ့ကုသိုလ်တွေကနေကျွန်တော်တစ္ဆာဆိုပါတယ်။ကျွန်တော်တိုင်ကြပါတယ်။နာမင်းကြီး၄ပါးကိုလည်းကျွန်တော်တိုင်ကြပါတယ်။တမာဒီဝနှက်ကောင်းနှက်မြတ်များကိုလည်းကျွန်တော်တိုင်ကြပါတယ်တစ္ဆာဆိုပါတယ်ကျွန်တော်ပြည်သူတွေရှေ့မှာတစ္ဆာဆိုပြလိုက်တာเนาะကျွန်တော်ပြည်သူတွေရှေ့မှာမှန်ကန်သောတစ္ဆာတရားကျွန်တော်ဆိုပြလိုက်တာပါကျွန်တော်ပြည်သူတွေကိုကျွန်တော်ချစ်တယ်ကျွန်တော်နိုင်ငံသူနိုင်ငံသားတွေကိုကျွန်တော်ချစ်တယ်ကျွန်တော်မသေးခင်မှာတည်ခြင်းတရားဟာနောက်မှာလိုက်နေတယ်ကျွန်တော်ကြောက်တယ်ကြောက်တယ်ဆိုတာဘာကိုကြောက်တာလဲကုသိုလ်မလုပ်လိုက်ဖယ်နဲ့ကျွန်တော်တည်သွားမှာကိုကြောက်တာတည်ခြင်းတရားဟာနောက်မှလိုက်နေတယ်။တည်ခြင်းတရားဟာနောက်မှလိုက်နေတယ်။ကျွန်တော်တို့ဘယ်ချိန်မှတည်မလဲဆိုတော့ကျွန်တော်တို့မသိနိုင်ဘူး။ဒါကြောင့်မို့လို့စိတ်ကောင်းထားပါ၊ကုသိုလ်များများလုပ်ပါ၊ဖျားတရားမမေ့ပါနဲ့။နေတိုင်းကပ်ပါ၊နေတိုင်းကပ်လို့ရပါတယ်၊နေတိုင်းကပ်ပါ။ကိုယ့်ရဲ့စိတ်သဒ္ဓါရှိရင်ရှိတဲ့လောက်ကပ်ပါ။ပတ်စံတွေဝင်ကြပါစေ။အသက်ရှူတိုင်းငွေဝင်ပါစေ။အသက်ရှူတိုင်းငွေဝင်ပါစေ။အသက်ရှူတိုင်းငွေဝင်ပါစေ။ငွေဝင်ပတိကိုစိတ်ကြပါအိမ်ရပတိနဲ့လည်းစိတ်ကြပါငွေဝင်ပတိအဋိဋ္ဌံဝင်ကြပါငွေဝင်ပတိအဋိဋ္ဌံဝင်ကြပါနွားတို့ပူဇော်ပါနွားတို့ကပ်ပါအပူဖြစ်ဖြစ်အေးဖြစ်ဖြစ်ရတယ်အစိမ့်ဖြစ်ဖြစ်အကြက်ဖြစ်ဖြစ်ရတယ်အစိမ့်လည်းရတယ်အကြက်လည်းရတယ်အပူလည်းရတယ်အေးလည်းရတယ်ပန်းအဝါရောင်ဆယ်ပွင့်ကိုဖျားကတ်လူပါတကယ်ထူးခြားတယ်နော်ကိုယ့်ရဲ့ဓမ္မမိတ်ဆွေများတကယ်ထူးခြားပါတယ်ပတ်စံကြက်တဲနေတဲ့ဓမ္မမိတ်ဆွေများလက်တွေ့လှုပ်ကြည့်ပါလက်တွေ့လှုပ်ကြပါလှုပ်ကြည့်ပါပတ်စံနေဝင်လာရင်ပြောပြပါဆရာကိုလာပြောပြပါချိန်ချိန်တဲဝင်ကြပါစီအသက်ရှူလိုက်တိုင်းငွေဝင်ကြပါစီအသက်ရှူလိုက်တိုင်းငွေဝင်ကြပါစီအသက်ရှူလိုက်တိုင်းငွေဝင်ကြပါစီပန်းဆယ်ပွင့်နော်ဘယ်ပန်းမဆိုရပါလဲနော်ကျွန်တော်ရဲ့စေတနာမှန်ကန်ပါကစေတနာအကျိုးပေးပါစေတာကျွန်တော်ဆုတောင်းပါတယ်ကျွန်တော်တခုတတိပေးပါမယ်ပြည်သူလူထုကိုကျွန်တော်တခုတတိပေးပါမယ်ကျွန်တော်ဘိုးတော်လည်းမဟုတ်ဘူးဘွားတော်လည်းမဟုတ်ဘူးဓာတ်ဆရာနတ်ဆရာလည်းမဟုတ်ပါဘူးကျွန်တော်ဒီနိဗ္ဗာန်စွာဆိုင်ဝမ်းမှာခொနည်းသာသမီးနဲ့ပြည်သူလူထုအပေါ်မှာဖျားတရားကိုလမ်းညွန်ပြသပေးနေတဲ့နိဗ္ဗာန်စွာဆိုတဲ့ခေါင်းစဉ်အောက်ကနေကျွန်တော်အလုပ်လုပ်နေပါတယ်နိဗ္ဗာန်စွာဆိုတဲ့ခေါင်းစဉ်အောက်ကနေကျွန်တော်အလုပ်လုပ်နေပါတယ်ခொနည်းသာသမီးတွေကိုနိဗ္ဗာန်ရောက်ချောင်းတရားတွေကိုကျွန်တော်သိသမျှတတ်သမျှပညာတွေနဲ့ကျွန်တော်ဝေမျှပေးနေပါတယ်ကျွန်တော်တွဲခေါ်ပေးနေပါတယ်ဖျားတရားလှုပ်လာစေဖို့ဖျားတရားကိုခေါင်းထဲဝင်လာစေဖို့ကျွန်တော်တိုက်တွန်းပေးနေပါတယ်နိဗ္ဗာန်စောဆိုတဲ့ခေါင်းစဉ်အောက်မှာကျွန်တော်အလုပ်လုပ်နေပါတယ်အဲ့တော့ like ကလေးကိုအစဆုံးပြန်ကြည့်ပေးပါမမီ like တဲ့ဓမ္မမိတ်ဆွေများနော်အဲ့တော့ခုချိန်ကစပြီးတော့မှငွေဝင်ပတိကိုဒိတ်ခံဝင်ကြမယ်စိတ်ကြမယ်ပတ်စံတွေဝင်လာစေဖို့ငွေတွေဝင်လာစေဖို့ငွေဝင်ပတိကိုစိတ်ကြမယ်နွားနို့ကပ်မယ်ပန်းအဝါရောင်မြည်သည့်အဝါပဲဖြစ်ဖြစ်ဆယ်ပွင့်လှူမယ်ဖရားမအမြဲလှူလို့ရတယ်အမြဲလှူလို့ရတယ်နော်နှုတ်မုံနဲ့ရပါတယ်နှုတ်မုံနဲ့လည်းရပါတယ်နွားနို့ဖြစ်ရင်ပြီးရောနော်ဘာပန်းဖြစ်ဖြစ်ပြီးရောရတယ်ပန်းအဝါဆယ်ပွင့်ဖရားမကပ်လူပေးပါအချိန်မလိုဘူးရက်မလိုဘူးအချိန်လည်းမလိုဘူးရက်လည်းမလိုဘူးเนาะအဲ့တော့ဓမ္မမိတ်ဆွေများအားလုံးပတ်စံဒီဝင်ကြပါစေအခက်ခဲတွေပြည်လည်ကြပါစေကျွန်တော်တောင်းတနေရာကနေကျွန်တော်ကူညီတာပါကျွန်တော်ရဲ့လက်ကျွန်တော်လက်တွေ့ပူဇော်နေတဲ့နီလန်ဖြစ်ပါတယ်ကျွန်တော်ကူညီပေးတာပါအမြန်ဆုံးပြည်လည်ကြပါစေပတ်စံငွေရေးကြေးရေးအမြန်ဆုံးပြည်လည်ကြပါစေလို့ကျွန်တော်ဆုတောင်းပေးပါတယ်ကြီးကြီးငယ်ငယ်เนาะကြာကြာမမအားလုံးငွေအဆင်ပြေပါစီဖရားတရားကိုအာကိုပြီးတော့မှငွေတွေအဆင်ပြေပါစီဖရားကိုမမေ့ပါနဲ့နော်ကုသိုလ်အတွက်ကိုလည်းဖရားကိုမမေ့ပါနဲ့နော်လောကီလောကုတ္တရာနှစ်ဖြာအတွက်ကိုဖရားကိုမမေ့ပါနဲ့နော်ကျွန်တော်ဆုတောင်းပေးပါတယ်
ကျေးဇူးများတင်ပါတယ်ကြည့်ရှုပေးတဲ့အတွက်ဟုတ်ပြီအောင်ကြည့်ရှုတဲ့ဓမ္မမိတ်ဆွေများကလည်း share လေးတစ်ချက်နဲ့အခြားသူတွေမြင်အောင်အခြားသူတွေအဆင်ပြေသွားအောင်ကုသိုလ်လုပ်ပေးပါ share တစ်ချက်ကလေးနဲ့ကုသိုလ်လုပ်ပေးပါတခြားသူတွေမြင်လို့ရှိရင်အဆင်ပြေသွားတာပေါ့နော်အဆင်ပြေကြပါစေကြက်တဲနေတဲ့တိုင်းပြည်ကြက်တဲနေတဲ့ကိုယ့်ရဲ့လူမျိုးတွေအဆင်ပြေကြပါစေကျွန်တော်စေတနာထားပါတယ်နော်နောက်နောက်လေနီလန်ကောင်းလေးတွေကျွန်တော်တွေ့လို့ရှိရင်အမြဲတမ်းဝင်မြပေးမယ်နော်ကျွန်တော်ကိုယ်တိုင်အရင်ဆက်တက်ပါနော်ကျွန်တော်ကိုယ်တိုင်အရင်ဆက်တက်ပြီးတော့မှနီလန်ကောင်းလေးတွေတွေ့လို့ရှိရင်ကျွန်တော်အမြဲဝင်မြပေးမယ်နော်အားလုံးကိုချစ်ခင်လေးစားယုံကြည်စွာဖြင့်ကာရဝပြုပါတယ်ဒီမြန်မာရှိသောညလေးဖြစ်ပါစေနော်